ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။မာယာမစ်အတွေ့အကြုံဆိုတဲ့ဇာတ်လမ်းလေးကိုပရိသတ်တို့နားဆင်ရမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့တင်ဆက်သူနေလေးပဲဖြစ်ပါတယ်။တို့တငယ်ချင်းမိုးဆွေအမြန်လာပါ။ငါဒုက္ခရောက်နေပြီထုံငိမ့်လွင်သူစီကိုရောက်လာတဲ့ကျင်းနှန်းကြောင့်အလန့်တကြားဖြစ်သွားရပြီထုံငိမ့်ဆိုတာသူ့ရဲ့အချစ်ဆုံးတငယ်ချင်းအဆောင်နေတော့လေတူတူစားတူတူတောက်တူတူကောင်မလေးတို့ရဲ့နောက်ကိုလိုက်လေတူတူကုံကုံပြောရရင်တော့ရေချိုးခံမအောင်လို့နှစ်ယောက်စလုံးရေချိုးကျင်တော့အတူတူချိုးကြတဲ့သူတွေဒီလောက်ထိချစ်ကြပြီးတော့ဒီကောင်ဘာပြဿနာတွေဖြစ်ပြန်ပြီလဲလို့သူတွေးမိပါတယ်။ကိုကိုဘယ်ရစားလဲ။ဩသာဖိုကောင်ထွန်းချင်းစီရောက်ကွာ။ဒါဆိုကိုကိုကထွန်းချင်းစီကိုသွားမှာပေါ့နော်။အီဘော်ထိုင်ဒီကောင်ကြီးနဲ့ကိုကိုကကြောင်းပြီးကြရတခါမှလည်းမတွေ့ရသေးဘူး။ဒီကောင်မင်းလာဆောင်တော့လေကိုကိုကစင်ကာပူမှာဆိုတော့မသွားနိုင်နိုင်ဘူးလေ။ထားကခေါင်းငိမ့်ပြပါတယ်။သူ့ရဲ့အတွင်းရင်းမှုလေးဖြစ်ချစ်သူလေးဖြစ်တဲ့ထားဟာအဆဆရရနားလည်မှုရှိပါတယ်ပြီးတော့ကိုကိုနဲ့ထားရဲ့မင်္ဂလာကိစ္စကိုလည်းအတိပေးအောင်ပေါ့ဖြစ်နေကိုကိုကထားဝါခေါ်သွားကြတာဗျလုံးမနေပါနဲ့ကိုကိုရဒီမှာကိုကိုနဲ့ထားနဲ့တယောက်မရှိရင်မဖြစ်ဘူးလေကုမ္ပဏီကိစ္စတွေအရေးကြီးတာကြောင့်သူနဲ့ထားတယောက်မရှိရင်တယောက်ရှိမှဖြစ်ပြီးတော့သူတယ်လီဖုန်းကိုရှူလိုက်ပါတယ်ကိုကိုဒီနေ့ညပဲမန္တလေးကိုဆင်းတော့မယ်ထားရထားလည်းမဲ့စီစဉ်လိုက်တော့မယ်နော်ထားကဘာမှပြန်မပြောတာကြောင့်သူ့ရဲ့လက်ချောင်းလေးတွေမှာဖုန်းနံပါတ်တွေကိုအလိုလိုနှိပ်ပြီးသားဖြစ်သွားပါလေ။ညရထားနဲ့သွားတော့လေအချိန်ကုန်တက်တာလာဘောလို့တင်းမိပြီးတော့ကိုကိုမြင်မြင်ပြန်လာနော်။အေးပါအလုံးစုံတော့တပတ်ပဲ။မမေကိုလည်းမကြမကြသွားပြီးကြည့်ပြုံနော်။ဟုတ်ကဲ့ကိုကိုဖုန်းလဲဆက်အောင်နော်။ဆက်လို့ရတဲ့နေရာဆိုရင်ဆက်မယ်။ကုမ္ပဏီကိစ္စတွေတော့ကိုကိုစိတ်ကြမယ်နော်။အမှတ်နှစ်ဈေးညံတစ်ဖက်ရဲ့တန်စကားကြားထဲမှာထားကြံခဲ့ပါလေ။ထားနဲ့သူတန်စကားတစ်ချက်ချားသွားပါပြီ။ထားကလက်ကလေးတပြပြနဲ့ကျန်ခဲ့ပြီးတော့သူကတော့တကုံမန်းအမြန်ရထားကြီးပေါ်ကိုထားကိုကြောခိုင်းလို့တက်လာခဲ့ပါတယ်။ညာရီခီးဖြစ်တာကြောင့်သူအိတ်ငိတ်ပါလာခဲ့ပြီးအထက်တန်းတွဲထိုင်ကုန်လက်မှတ်မို့နှစ်ခုံတွဲဖြစ်ပြီးတော့သူနမီးကော်ခုံမှာဘသူမှလည်းလာမထိုင်။ဒါကြောင့်ကျော်ဘုတ်အလေးကိုပိုက်ထိုင်ကုန်နှလုံးပေါ်မှာအခန့်သားအိတ်ပြီးတော့ပါလာပါတယ်။ဒီမရှင်ဟမ်ဘာလဲအတန်းကြောင့်မိုးဆွေဟာလန်နိုးလာခဲ့ပြီးတော့မျက်လုံးလေးပုတ်တက်ကြည့်လိုက်တော့အိတ်တလုံးပိုက်ကခါထောက်ပြီးတော့ခက်တင်းတင်းရက်နေတဲ့အမျိုးသမီးငယ်လေးတယောက်အဲ့ဒီအမျိုးသမီးလေးကသူ့ကိုလက်မှတ်တစ်စောင်းပြပြီးတော့ဒီဘက်ကခေါမကျမခေါကျမဘကုတ်ဘူတာရောက်မှတက်လာလို့ဩ sorry ညီမထိုင်နေသူကမန်းကနေမင်းသူ့ရဲ့အထိုင်ကောင်မှာပြန်ထိုင်လိုက်ပါလေအဲ့ဒီမိန်းကလေးစီကသပြင်းချတန်းတစ်ချက်ကြားရပြီးတဲ့နောက်ပြန်လေတိတ်ဆိတ်လို့သွားပြီးသူကတော့ပြန်အိတ်မပြောမိုးစီဟာမျက်စိတစ်ဖက်ကိုဖွင့်ကြည့်တော့ကောင်မလေးကအထုပ်ကလေးကိုတင်းတင်းပိုက်မျက်လုံးလေးကိုစုံမိတ်ထားပါလေ။ကောင်မလေးရဲ့မျက်တောင်ကုတ်ကုတ်လေးတွေကိုနေကနေကြည့်မိပြီးဒီကောင်မလေးကြည့်ရတာငငယ်လေးဘလုံးမ20မကျော်နိုင်တယောက်တည်းခရီးထွက်လာတာဘာကြောင့်လဲအင်္ဂါများထွက်ပြေးလာတာလား။ဂျေသားကြီးဟာပိုးလောင်လန်းအတွဲကြီးလိုပဲတရွေ့ရွေ့နဲ့အမောင်းနှင်းမှာစီကျဲကြခုံမောင်းနေပြီးတော့မိုးစီကခက်တာတာဟာထားတဲ့ပြတင်းပေါက်ကနေတချမ်းငွေလာလေးကိုငင်းမောရင်းနဲ့ထုံးချင်းကိုတရေရမိပါလေ။ကျောင်းတော်ကသူ့ရဲ့ထုံးချင်းရဲ့ကအရန်ကိုတွဲကြပြီးတွဲလွန်အားကြီးလို့တမီးရောက်ပါရဲလို့တော့အဆောင်ကအကောင်ကြီးကခေါ်ကြတာထွန်းချင်းကမန္တလေးလာရှိုးလမ်းပေါ်မှာရှိတဲ့မြို့ငယ်လေးတစ်မြို့ကကျောင်းလာတက်တာဖြစ်ပြီးသူကတော့ရန်ကုန်ကပါပထမတော့သူကထွန်းချင်းကိုရောက်ပါခေါ်ရင်မကြိုက်အေးအောင်ငါ့မှာညီမရှိတယ်ကွာဟုတ်မင်းညီမအလကားပြီးတော့မယူဒီမှာဒီမှာနမီးကကိုတန်းကြောင့်သူ့ရဲ့အတွေ့အကြုံဖြစ်တော့သွားရပါတယ်ဘာလဲရေးရှိလားရေးရန်တော့ကျင်တယ်လို့အတန်ခက်ဆက်ဆက်လေးပြောလာတဲ့ကောင်မချိုချိုလေးကိုအသေးရလို့သွားပြီးမြခက်တီတီမျက်နှာပြင်းနေပဲခေါင်းကိုငိမ့်ပြပြီးတော့ဂျောဘွေးတွေကရေဘူးထုတ်ပေးလိုက်ပါတယ်ကောင်မလေးရဲ့မျက်နှာဝင်းလက်လို့သွားခဲ့ပြီးတော့ရေဘူးကိုယူကတဟုန်လုံးမောချလိုက်ပြီးသူ့စီကိုရေဘူးပြန်ပေးပြီးတော့ကျေးဇူးပဲနော်လိုပါဦးရေဘူးကိုစက္ကနေလှမ်းယူကဂျောဘွေးအိတ်ထဲကိုထည့်မျက်စိကိုတင်းတင်းမှိတ်ထားလိုက်ပါတယ်အဲ့နောက်ပြန်လဲအိတ်ပြောလို့သွားခဲ့ပြီးတော့ရေသားကလည်းပကတ်လိုလှုပ်သိမ့်နေပြီးတွေတာနဘီကလူကြီးကဟောက်တန်ပြီးလို့တကောခုံနဲ့အိပ်ပျော်နေပြီးတွေတာကတော့မအိပ်နိုင်ဘေးကလူကြီးကိုကြည့်လို့ကြောက်တလူလူခံစားရပြီးတော့တွေတာကလည်းစိတ်လို့ကြည့်ကညဘက်တယောက်တည်းခရီးထွက်မိကြပါနေပေါင်းဟဲ့နောက်တစ်ပတ်မှကြီးကြီးနဲ့တူသွားရအောင်ပါကြီးကြီးကအတန်တန်တားနေတဲ့ကြားထဲကခေါင်းခါခဲ့ပါတယ်တွေတာသွားပြစီကြီးကြီးရဲ့ဥမာကူကူကဘာဖြစ်နေလဲမှမသိတာလို့ကဲတားမရရင်လည်းသွားပါတော့မင်းကလေးရဲ့ဒါပေမဲ့လမ်းခီးမှနော်ဆဆရာတတိသာဘသူမှမယုံနဲ့ကြီးကြီးရဲ့အထက်ထက်မှာကြတဲ့စကားတွေကိုအခုအချိန်ထိကြားရောက်မိပြီးတော့တွေ့တာရဲ့မျက်လုံးလေး
တချက်ဖွင့်ကြည့်လိုက်တော့ဒီလူကိုမြင်မှုတလို့လို့ရှင်းနေတလို့လို့တွေ့တာစီတဲမှာခံစားနေရပါတယ်ခဏကြာမှအဲ့ဒီပုဂ္ဂိုလ်ကြီးရဲ့ခေါင်းကတွေ့တာပကုံးမုံကိုကြားလာခဲ့ပြီးတွေ့တာစိတ်မောစွာနဲ့တချက်ကြည့်လိုက်ပါတယ်ကြည့်ရတာကလည်းတော်တော်အိမ်မောကြနေတဲ့ပုံဘေကလာကလေးကမအိပ်ရသေးလည်းမသိကြားလာတော့ပကုံးကမခံနိုင်တာကြောင့်ခေါင်းကြီးကိုလက်နဲ့တွန်းတင်လိုက်တော့သူနိုးလာပါတယ်အော် sorry ကွာကိုတတိလက်လွတ်အိပ်ပျော်သွားတယ်ရပါတယ်တွေ့တာနည်းနည်းလေးမှအိပ်လို့မရပါဘူးနဘေးကလိုလဲပြန်ပြီးတော့အိပ်ပျော်ဖို့မရမင်းကအိပ်မပျော်ဘူးလားဟုတ်တယ်တွေ့တာကြောက်နေတဲ့ပုံလေးကိုအဲ့လူကတစ်ချက်ငေးကြည့်ပြီးတော့ဘာမှထမပြောတော့ပါဘူးသူ့ကိုကြည့်ရတာကိုကိုတို့အရွယ်လောက်ပဲရှိအောင်မှဖြစ်ပြီးတော့တွေ့တာဟာတွင်းရင်ကကိုကိုကိုတတိရလာပါတယ်ကိုကိုနဲ့တွေ့တာဟာတိတ်ချစ်ကြတဲ့မောင်နှမတွေအခုလေကိုကိုစီကစာကိုရတော့တွေ့တာချက်ချင်းပြန်လာခဲ့တာတွေ့တာဟာပတ်စံအိတ်သေးကကိုကိုကျင်းနှန်းလေးကိုဖွင့်ကြည့်လိုက်ပါတယ်ညီမလေးအမြန်လာပါကိုကိုဒါပဲရေးထားပါတယ်တွေ့တာတပြင်းတစ်ချက်ရှိုင်းမိပြီးကိုကိုဘာတွေများဖြစ်နေပြီလဲတွေ့တာဟာကိုကိုရဲ့စာလေးကိုပတ်စံအိတ်သေးထည့်လိုက်တဲ့အချိန်မှာကိုကိုဓာတ်ပုံလေးနဲ့စာနဲ့တူထွက်ကြလာခဲ့ပါတယ်ကိုကိုနဲ့သူ့ရဲ့အခြေဆုံးတငယ်ချင်းတွေးရိုက်ထားတဲ့ပုံလေးဖြစ်ပြီးတော့တွေ့တာဟာတက်ပုံလေးကိုတစ်ချက်ငုံကြည့်လိုက်ပါလေကိုကိုကသူ့ရဲ့တငယ်ချင်းကိုဖက်ရက်သူ့တငယ်ချင်းကရုပ်ပြောင်နေတဲ့ပုံအဲ့ဒီတက်ပုံကိုကိုကိုတငယ်ချင်းကစားရိတ်ကတဆင့်ပို့လိုက်တာဖြစ်ပြီးတော့ကိုကိုကတွေ့တာကိုအူတိုလွန်းလာကြောင်းနောက်ပြီးတော့ပို့လိုက်တာပါနဘေးကလူရဲ့ချုံဆိုးတဲ့ကြောင့်တွေ့တာတစ်ချက်မောကြည့်လိုက်တဲ့အခါမှာဒီလူနဲ့တက်ပုံနဲ့ကလူနဲ့အတော်ကြီးတူနေပါလားယထာမိရောက်အောင်ဘိုးတော်ဟင်းမှာတက်ပုံကိုတေးချပြူပြဲကြည့်လိုက်ပါလေဒီလူဟာအသေးချပဲကိုကိုတငယ်ချင်းမို့သူဘာကြောင့်ယထာဘုတ်ကိုရောက်နေတာလဲကိုကိုစီကိုသွားတာလားကိုကိုခေါ်လို့လားတွေ့တာရဲ့ခေါင်းထဲမှာအတွေးတွေဟာစီတန်းပြီးတော့ထွက်ပေါ်လာပါလေဘာပဲဖြစ်ဖြစ်စောစောကလူစင်းတယောက်ဆိုပြီးကြောက်ရွံ့နေတာအခုတော့နင်းနေတက်တာသွားတဲ့အချိန်မှာစီးလာတဲ့ယထာကြီးကငိတ်ငနေရက်သွားပါလေဈေးတယ်လေးတွေကတွေ့တာလို့စီးလာတဲ့ယထာနာမှာအော်ဟစ်ရောင်းချကြပြီးအဲ့တော့မှဘိုက်ကလည်းစားလာပြီးတော့ဒီမှာဒီမှာလို့ဟေးဘာလဲမုံဝဲချင်လို့အာမုံဝဲချင်တာနဲ့ဘာလို့ငေါအောင်လို့ရတော့ရှင်းမမှာပြင်းပေါက်ရှိနေလို့ရှင်းမကဝယ်မရမှာပေါ့ဈေးတယ်တွေကလည်းကြထားပေါ်မှာတက်လို့မရတော့ဟောဟုတ်တာပဲကဲကဲပြောဘာဝယ်ပေးရမလဲရှေးရဲထမင်းကြော်တထုတ်ရဲကျုပ်ရဲဒီမှာပတ်စံတွေ့တာဟာ900နဲ့တရက်ပါအစင်းနဲ့ထုတ်ပေးလိုက်ပါတယ်ခဏကြာမှထမင်းကြော်ထုတ်နှစ်ထုတ်ရောက်လာခဲ့ပြီးတော့ကဲဒီမှာပတ်စံတော့အမ်းလို့မရအောင်ရောပတ်စံမင်းမအမ်းကြမရှိဘူးလားမရှိဘူးဒါဆိုလည်းနောက်မှကြုတ်ကိုပြီးတော့ဟိုမှာဈေးတရာပေါင်းယူလိုက်ပြီတွေ့တာဟာ900တန်ကိုကင်နာရင်ကကောင်းပြီလေနောက်တစ်ခါဝယ်စရာရှင်းတော့ကျမစီကပတ်စံနဲ့အမ်းလိုက်ပေါ့အေးပြီးရောလေအဲလိုပြောပြီးတော့ရေတံမူလေးကရေနဲ့မျက်နှာတက်လို့နေပါတယ်တွေ့တာကဒါကိုငေးကြည့်နေမိပြီတွေ့တာဘက်ကိုလှည့်လာပြီးတော့ဘာလဲမျက်နှာတက်ချင်လို့လားဟုတ်တယ်အလိုက်သေးစွာနဲ့နေရာဖယ်ပြီးတော့ကျေးဇူးတင်စွာနဲ့တစ်ချက်မိုးချင်မိပါတယ်ကိုကိုရဲ့အခြေဆုံးတငယ်ချင်းဆိုတဲ့အတိအကျောင်းကြောက်စီကတော့မရှိတွေ့တာဟာမျက်နှာတက်ပြီးတော့ပြန်ထိုင်မယ်လို့တော့ကဲနေပါတော့ကွာမင်းပြတင်းပေါက်မှာထိုင်နေတယ်ဆိုရင်ထိုင်ကျုပ်ဒီဘက်မှာထိုင်ပြီးမယ်ကျော့မင်းရဲ့အိတ်ကျေးဇူးပဲနော်တကယ်ဆိုရင်တွေ့တာကိုယ်တိုင်လေးပြတင်းပေါက်ပြီးမှာထိုင်နေတာကြားပါပြီလေကောင်းလေတန်ရတာကြောင့်ရောပဝင်းရှင်ကိုငေးချင်တာကြောင့်ရောဖြစ်ပြီးတော့အခုသူကလဲပြီးတော့အနေတော်ဖြစ်လို့သွားပါတယ်ကြတာခီစဉ်ပြီးဆုံးခဲ့ပါပြီ။ထွန်းချင်းတို့မြို့ကိုသွားဖို့အတွက်မန္တလေးလာရှိုးကားကိုငှားရမှာဖြစ်ပြီးတော့မိုးစွေဟာကားငှားဖို့အတွက်ခိတ်ကိုထွက်လာတော့မှကြတာဘော်တော့ကဘေးချင်းရှင်ထိုင်ရတဲ့ကောင်မလေးကခက်ခုတ်ကိုလေးလိုက်ပါလာပါတယ်။ပထမတော့သူ့လမ်းသူသွားတယ်လို့ထင်ပြီးနောက်တော့မှမချိုးကသူ့လောက်နိုင်နေမယ်သိရပြီးတော့လမ်းလျှောက်နေတာကိုရက်လိုက်ပါတယ်။ဟေးဘာလို့ငါတို့ကလိုက်နေလဲကွာ။ဟိုရှင်းထုတ်လိုက်တာမဟုတ်ပါဘူး။ကျမကတော့မန္တလေးလာရှိုးကားငှားမလို့ခိတ်ကိုသွားနေရ။ကောင်မလေးကခက်မှမှပြန်ပြောလိုက်တော့မှသူအားနာသွားပါတယ်။ဟေး sorry နော်။ကြပါတယ်။နောက်ဆိုစကားကိုဆင်ရင်ပြော။မန္တလေးလောင်ရှိုးပြေးဆွဲနေတဲ့တက်ဆီစူပါရူလီနာရောက်တဲ့အခါမှာကောင်မလေးနဲ့သူကပြိုင်လို့ဖြစ်ပြီးတော့ကုန်းတော်မျိုးတော်မလို့ဘယ်လောက်ပေးရမလဲ။ကောင်မလေးရဲ့မျက်စောင်းတွေကသူ့စီကိုဒုတိယအကြိမ်ဝေကနေကျလာပါတယ်။တွေ့နေပြန်ပြီ။ဒီမှာပေါ့။ရှင်ရကျမအကိုရဲ့တငယ်ချင်းကိုမိုးဆွေလေး။ဒီခါမှာတော့ကောင်မလေးစီကစကားတန်းကြောင့်အဲဟိုချင်းကြီးစွာနဲ့ကြည့်မိသူကသူပါ။ဟင်?ဒါဆိုမင်းကထုံးကြီးရဲ့ညီမပေါ့။အဲ့ဒါဘာလို့စောစောမပြောရလဲကွာ။မပြောချင်လို့အခုတော့မှခီးဆုံးတဲ့အထိအတူတူမို့
ကျောင်းရင်လည်းနေဟာအတူတူပဲမို့တိမမထူတာနဲ့ပဲပြောလိုက်တော့တာမလီဖြစ်ရလေဒီလိုနဲ့သူနဲ့တွေ့တာတော့ကားတစီကိုအတူတူငားလာခဲ့ပါတယ်မင်းကဘာဖြစ်တာလဲကျမလည်းမသိပါဘူးအခုကိုကတန်ညိုးရက်ပြီးခေါ်လို့လာတာဘကောကကြီးကြီးအိမ်မှာသွားနေတာတနေ့လောက်ရှိပြီလေအေးကွာငါ့ကိုလည်းအမြန်လာပါလို့တန်ညိုးရက်လို့ဟင်ကိုကဘာဖြစ်လို့လဲမသိပါဘူးတုံတန်ကိစ္စဆိုရင်ကိုကကျမရောရှင့်ရောအရေးတကြီးခေါ်မှာမဟုတ်ဘူးအခုကအေးဟုတ်သားပဲကွာငါစီပို့လိုက်တဲ့တန်ကျိုးလေးမှာငါဒုက္ခရောက်ပြီလို့ရည်ထားတယ်ကွာဖះရေတိတ်လိမ့်မဆိုးရင်ပါနဲ့ကွာမင်းတို့အိမ်မှာဗာမားအနေဖြစ်ကြရှိလို့လေထွန်းကြီးကလည်းအနေအေးတယ်လေရညွှန်းရင်စားလည်းမရှိဘူးကျောင်းတော့မှသူများရန်လာဆိုင်တီးခံပြီးနေတဲ့ကောင်ကျုပ်ကသာလေဒီကောင်မကမခံနိုင်ဖြစ်ပြီးတော့ပွဲတန်းကျော်ဖြစ်နေတာကောင်မလေးစီကဘာတန်းမှထက်ထွက်မလာတော့ပါဘူးသူတို့နှစ်ယောက်စလုံးစိတ်အင်းဝရောက်တဲ့အခါမှာတော့အမောဆူသွားရပြီကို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 လောင်းမင်းမလေးတွစ်တာကြည့်ပြရစေတွစ်တာမယုံမယုံပထမဆုံးစတင်သတိဝင်လာသူကတွစ်တာတကြိုလိုက်ပြီတဲ့ဒုတိယကြိမ်အံ့ဩသွားရပြီးတော့အနေရောင်ဝက်ဆက်ကိုဝိစင်ထားတဲ့အမျိုးသမီးကသူတို့နှစ်ယောက်စလုံးကိုတင်းကြီးစွာတစ်ချက်ကြည့်ပြီးတော့ဒါအသေးဆုံးသူရဲ့ဆန္ဒတိုင်းမှာတောင်ဝင်ရှိတဲ့သူတွေလည်းအားလုံးစစ်စစ်ပြီးတော့ကျင်းနေလောက်မှပဲတကြိုတာပါဒါနဲ့ရှင်ရမတူလဲကျွန်တော်ကထွန်းကြီးရဲ့အခြေဆုံးတငယ်ချင်းမိုးစေးပါဗျာထွန်းကြီးကကျွန်တော်စီကိုစာရေးလိုက်လို့ရောက်လာခဲ့တာအော်ကောင်းပြီတော်ပြီဧည့်သည်တွေအောက်ထမအခန်းမြင်မိလိုက်ရှင်းတငယ်ချင်းအာသုဘပြအောင်နေသွားပေါ့သူဟာတပြင်းမောတစ်ချက်ချပြီးတော့ရှိကဆိုဖာလေးမှာဝင်ထိုင်လိုက်ပါလေညီမလေးကတော့အရင်နေတဲ့အခန်းပဲရှင်းလိုက်မယ်နော်ဒါနဲ့ကြီးကြီးကဘာလို့လိုက်မလာလဲကိုကိုဆုံးမမသိလို့ပါတက်တာဟာပြက်တောင်းပြက်တောင်းပြောပြီးတော့မျက်နှာလေးလည်းပြက်နေပြီကိုကိုအလောင်းနောက်ဆုံးအနေနဲ့တော့မှမတွေ့ရတော့အဖြစ်ကလည်းစိုးလိုက်တာအရင်ပဲဆေးဖြေပါညီမလေးရဲ့ဒီတော့မှတက်တာရဲ့ပခုံးကိုလာဖတ်တဲ့လူတယောက်အကိုတယောက်လုံးဆုံးတာဘလို့လို့ဆေးဖြေနေမှာတော့ကိုနိုင်ရဲ့တရားတော်မှအလောင်းမတွေ့ရဘူးလေတက်တာဟာပြောရင်းကငိုနေပြီးမိုးစီကအဲ့မြင်ဝင်းကိုကြည့်ရင်းနဲ့စီစင်းရင်မိတာကြောင့်ကျွန်တော်နားချင်းပြီဗျခကြီးလေးပြန်မလာလို့ပါအနေရောင်ဝတ်စုံနဲ့အမျိုးသမီးကိုပဲဥတီကပြောလိုက်ပါတယ်ကောင်းပြီလေတော်မီဧည့်သည်အခန်းပြပေးလဲပေါ့သူကတွေ့တာကိုတစ်ချက်လမ်းကြည့်ပြီးတော့တွေ့တာလွင်မင်းလည်းနားလိုက်ပါခကြီးပန်းလာနေမလားရှင်မဲသွားနာပါမင်းပြန်မမဆိုလို့ပါတွေ့တာဘာမှပြန်မပြောမိပါဘူးသူကတော့တော်မီညွန်ပြတဲ့အခန်းစီကိုခက်သွဲ့သွဲ့ရှောက်လာခဲ့ပါတယ်ပြီးတော့ကြောပွဲကိုပြစ်ချပြီးတော့အိပ်ပျော်သွားလိုက်တာဘလောက်တောင်ကြာလဲမသိတွေ့တာကတော့လုံးဝမအိမ်နိုင်အခုအခန်းထဲမှာထိုင်ပြီးတော့ကိုကိုကြောင့်ပဲစဉ်းစားနေမိပါတယ်ကိုကိုကတွေ့တာကိုဘာကြောင့်အမြန်လာခိုင်းတာလဲပြီးတော့တွေ့တာမလာခင်ဘာကြောင့်ဆုံးသွားတာလဲအတွင်းဒီနေ့တွေ့တဲ့ဟာချက်ချလေးလို့သွားရပါတယ်အခုလောလောဆယ်တွေ့တာအားကိုလို့ရတာဘယ်သူလဲကိုကိုဇနီးလားကိုကိုနိုင်လားတွေ့တာကောင်းမှုသာအတွင်တွင်ရမ်းနေမိပါတယ်ဒီအနေမှာရှိတဲ့သူတွေအားလုံးကတရားမှမယုံရဘူးဆိုတာတွေ့တာရိပ်မိသွားပြီးအိမ်တော်မှာတော့တွေ့တာအာယုံနဲ့ကိုလူတရားပုံတဲ့ကဖြက်ခင်းဝင်ရောက်လို့လာခဲ့ပါလေကိုမိုးဆွေသူ့ကိုပဲအားကိုးရတော့မှာပါအိမ်တော်မှာတော့တွေ့တာစိတ်ချလက်ချအိပ်ပျော်သွားရပြီးမနေ့ကော်ဖီဝိုင်းမှာလူအလုံးကိုစုံစုံလင်လင်တွေ့ရပါလေဒါပေမဲ့ကိုကိုထိုင်နေကြထိုင်ကုန်းတစ်ခုကလစ်လက်နေတာကြောင့်လုံးဝစိတ်မကောင်းဖြစ်ရပြီးမမမေဧည့်သည်ရောဒေါ်မီကိုတော့ပြီးခေါ်ခိုင်းတာလေဒီမှာအားလုံးနဲ့မိတ်ဆက်ပြအောင်လို့လေမမမေကအမြဲတည်နေပြီးတော့စကားအပေါ်မပြောတဲ့ဒါပေမဲ့အခုသူ့ရဲ့မျက်နှာမှာတောကားရိပ်တွေစွန့်ထင်းလို့နေပါလေမမမေတွေ့တာတခုလောက်မေးပါရစေမေးပါညီမလေးမမဖြစ်နေတဲ့မိကုံးဆိုရင်ပြန်ပြေးပါမယ်ကိုကိုဟာသူ့မနေခင်မှာမနေ့တည်းဒီခုံမှာထိုင်သွားသေးလားဟင်တွေ့တာရဲ့မိကုံးဆိုမှတကန်းလုံးကတိတ်ဆိတ်လို့သွားပါလေဟုတ်ပါတယ်။အဲ့ဒီမနေ့ဒီထိုင်ကမှထိုင်ပြီးတော့ကော်ဖီတောက်သွားပါတယ်။ထမင်းစားခန်းဝကိုဝင်လာတဲ့ခြေတံတွေကိုကြားလိုက်ရတော့တွေ့တာမြဝင်းတွေကမျက်ရည်တွေကိုကမန်းကန်းတုံးမိပါတယ်။အားလုံးပဲဗျာကျွန်တော်နောက်ကျသွားတဲ့အတွက် sorry ပဲနော်။ခရီးပန်းလာတော့အရင်အိပ်ပျော်သွားလို့ဗျ။ရပါတယ်ကိုမိုးဆွေ။ကျမပဲအားလုံးနဲ့မိတ်ဆက်ပေးပါမယ်။ကျမတော့တေဆုံးသူကိုထုံးကြီးလွင်ရှစ်ငွေချင်းရဲ့ဇနီးဒေါ်တင်ထားမိပါ။ဒီဘက်ကကိုလွင်းရဲ့အကိုဝမ်းခွေကိုကိုနိုင်နဲ့အိမ်မှာပဲနေပါလေကိုလွင့်အလုပ်တွေကိုအတူလုပ်ပေးပါလေ
ဒီဘက်ကတော့ကိုလွင်ရဲ့လူယုံကိုဆိုင်ဒီဟာဒီဘက်ကတော့ကျမရဲ့ညီမလေးခင်ထားမိတဲ့အလုံးကမိသားစုဝင်နေပါတွေ့တာတော့တီးပြီးသားဆိုတော့ကမိုးဆွေရမိတ်ဆက်ပေးကြမလို့တော့လေအလုံးကိုတန်ရဆင်းနေမှာမိုးဆွေထဲထားလိုက်ပါလေကိုကိုနိုင်ဆိုတာကမျက်နှာချိုချိုနဲ့သဘောကောင်းမှုရပြီးဒီဘက်ကဆိုင်ဒီဟာဆိုတာမျက်နှာကခက်တင်းတင်းနဲ့ခင်ထားမိဆိုတာကအေးဆက်ဆက်အလုံး၅ယောက်အလုံးတွေ့ရတာဝမ်းသာပါလေဗျာကျွန်တော်ကလည်းအလဲဘက်သဘောမျိုးနဲ့ထွန်းချင်းစီကိုရောက်လာခဲ့တာပါအခုလိုကျွန်တော်တငယ်ချင်းရဲ့နာရေးကိစ္စနဲ့ကြုံလာတော့အများကြီးစိတ်မကောင်းဖြစ်မိပါတယ်ကျွန်တော်တငယ်ချင်းရက်လက်ပြင်းတော့ကျွန်တော်ပြန်ပါပါဒီကြားထဲမှာကျွန်တော်ဒီမှာပဲနေပါမယ်ကျွန်တော်နေလို့စိတ်နှောက်ယှက်ဖြစ်တယ်ဆိုရင်လေဟိုတယ်တစ်ခုခုမှာမဖြစ်ပါဘူးဒီမှာပဲတည်ပါရပါတယ်ပြောလာသူကတွေ့တာတွင်မြေဝင်းအစုံတွေကသူ့ကိုအားကိုးတဲ့မြေဝင်းတွေတောင်းပန်နေတဲ့မြေဝင်းတွေဟုတ်ပါတယ်ကိုမိုးဆွေကိုလွင့်တငယ်ချင်းဆိုတော့ကိုလင်းမရှိပါမယ်ကျမတို့ကအများကြီးအဲ့ဝဲကြေးရမှာပါ။ဒါဆိုတော့ကျွန်တော်ဒီမှာပဲနေပါမယ်။ကျွန်တော်ဒီမှာနေလို့တော့ဘသူကမှအနောက်ချက်မဖြစ်ပါဘူးနော်။အာမဖြစ်ပါဘူးဗျာ။နေပါနေပါ။ကဲအားလုံးပဲကော်ဖီတောက်လို့ရပါပြီ။ဒေါ်မီနေထားတဲ့ကော်ဖီတွေလာချတော့တင်သားမိပြောလိုက်တော့မှဒေါ်မီကစတင်လှူရှားလာပြီးမိုးစီကတော့အချင်းကြီးကိုတစ်ချက်ကြည့်ရင်းနဲ့ဒီမှာဘသူကဩဇာအထက်ဆုံးလဲဆိုတော့ကိုတော့ရှေးမိလိုက်ပါလေ။မမမေအဲ့တဲ့တွေကိုအဲ့ခံမို့သွားတော့မယ်နော်။အလုံးဖြည်းဖြည်းတုံးဆောင်ကြပါတင်နာမီကအရင်ထွက်သွားပြီးသူ့ရဲ့အေးဆက်ဆက်မျက်နှာထားနဲ့ဘာမှမပြောဘဲနဲ့ခင်နာမီကလည်းထွက်လို့သွားပါလေပြီးတော့ဆိုင်းဒီဟာသူလည်းစိတ်မောမောနဲ့ဝမ်းဝါယုံလောက်ပဲစားတော့ပြီးတော့ထလာခဲ့ပြီးမိုးဆွေစီထဲမှာအလိုလိုကျဉ်ကျဉ်နေသလိုအင်းရှင်မလည်းဧည့်သည်ကများပြားနေတာကြောင့်သူ့ကိုဘသူမှအေးမဆိုင်နိုင်ချိန်နဲ့ရောက်တော့မှလေကောင်းလေတန်းရတာကြောင့်မွန်းချက်တာတွေပြေးသွားသလိုခံစားရပါတယ်ဒီတော့မှသူ့ရဲ့အနောက်ကချေတန်ခပ်ပါးပါးကြောင့်လှည့်ကြည့်လိုက်တော့တွေ့တာတွင်ကမိုးစွေတွေ့တာကမိုးစွေကိုအခုနေကြောင်းနေလို့ပါပြောလေငါကူညီနေရဆိုရင်အလုံးကူညီပါမယ်ကိုကိုဆုံးတော့ရှင်းမလို့ထင်လဲဟင်မင်းရောဘလို့ထင်လို့လဲအဖေကအရှင်းကြီးပါပဲကိုကိုကမသေးခင်ပါလေအကြီးကျယ်ဒုက္ခရောက်သွားတယ်ဆိုတာရှင်းစီကိုရိုက်လိုက်တဲ့ခြင်းထဲမှာအထင်ရှားပဲကိုကိုသိတာသွေးရောတာရောဘယ်နည်းနဲ့မှဖြစ်နိုင်အဲ့လိုတက်တည်ထောက်တာမရှိဘဲနဲ့တော့ရှောက်မပြောပါနဲ့ကွာအားလုံးကောင်းရေးထားပြီးတော့စဉ်းစားလာပဲကောင်းပါလေပြီးတော့မင်းအခုပြောတဲ့စကားကိုလူတကာရှောက်မပြောနဲ့မင်းမှအန္တရာယ်ရှိတယ်ကွာရှင်းမလို့ပြောတာပါဒါဆိုကျုပ်ကိုအားကိုးတယ်ပေါ့ဒါပေါ့ရှင်ဟောင်းကိုကိုရဲ့အခြေသွန်းတငယ်ချင်းလေရှင်ဟောင်းကိုကိုကအားကိုးလို့တန်ညွှန်းရပြီးခေါ်တာမဟုတ်ဘူးလားလို့ဒါပေမဲ့ကျုပ်ကတော့သူများအိမ်တွင်ရဲ့ကိစ္စတွေမှာဝန်မပါခြင်းဘူးကိုကိုကသူများမှမဟုတ်တာရှင်ရဲ့အခြေသွန်းတငယ်ချင်းလေဒါလည်းဟုတ်တာပဲ။ဘာပဲဖြစ်ဖြစ်လေဒီကိစ္စကိုကျုပ်တရားလေးစဉ်းစားနေပါလေ။ဒီရက်ထဲမှာမင်းလည်းအသွားလာနေတဲ့အစင်းချင်းကျုပ်စိတ်ထဲမှာတမျိုးကြီးခံစားနေရတယ်။ကျမလည်းအဲ့လိုပဲ။အဲ့လိုခံစားနေရလို့ကျမဒီရက်ထွက်သွားပြီးတော့ကြီးကြီးစီမှာသွားနေတာ။ကြီးကြီးကလည်းမလာသေးဘူး။ကျမအရင်အားငယ်တာပဲ။ခင်ဗျပြေးနေလားဗျ။အတန်နဲ့တူတူမိုးဆွေနေပြီးမှလာရက်တဲ့လူတယောက်ကြောင့်တရေစာကိုပိတ်လို့မော့ကြည့်လိုက်ပြီးဒီလိုပါပဲဗျ။ကျုပ်နဲ့လိုက်ခဲ့ပါလား။စကားစဉ်ပြောနေတဲ့ခမရောဟိုနာဒီနာလိုက်ပြမယ်လေကျွတ်တို့မျိုးကမြင်ငွေနေရလှတယ်တောင်ငုံတောင်တန်းတွေများတဲ့မျိုးဆိုတော့ကောင်းပြီလေသွားကြတာပေါ့ဒါဆိုကျွတ်အနည်းနဲ့သွားဝဲလာမယ်ကျုပ်ကရန်ကုန်သားဆိုတော့ချက်နဲ့တယ်ဗျကိုကိုနိုင်ကသူ့ကိုကောင်းချင်းပြတော့တင်းစားကိုပြစ်ချပြီးအခန်းစီကိုပြန်လာခဲ့ပါလေမောင်နိုင်အဲ့ဒါကိုပဲခေါ်သားမလို့လေဟိုဒီနာတွေမှာမမမီသူလည်းပြင်းနေမှာဆိုလို့အေးအဲ့ဒါကိုတယောက်တည်းလွတ်မထားနဲ့နော်တော်ကြမျက်စိလည်နေအောင်မယ်ဆိုင်ရင်ပြင်မကိုရောက်တော့မှအသက်ရှူချောင်သွားသလိုခံစားရပြီးစိတ်အင်ကိုတစ်ချက်လှည့်ကြည့်ပြီးတော့အင်းကြီးကတော့တော်တော်ခံရတယ်နော်ကိုကိုနိုင်ခံရတော့ဗောကိုမိုးဆွေကျွန်တော်တို့ရဲ့စောပါမျိုးနွယ်တွေအစင်းဆက်နေခဲ့ကြတာအရင်တော့ကဆိုရင်ဒီထက်တော့မှပို့ပြီးတော့ခံရတယ်ဩဒါကြောင့်ထုံးချင်းရသူ့ရဲ့အင်ကိုအမြဲလာဖို့ခေါ်တာဟုတ်ဗျဟုတ်တယ်ဒီမျိုးမှဆိုရင်ကျွန်တော်တို့ရဲ့ဖိုးဖိုးရှိတုန်းကဆိုရင်ပို့ပြီးတော့ဩစာရှိတယ်ဖိုးဖိုးရဲ့ပုံကိုတည့်ရပြရအောင်မယ်စိတ်အင်ကြီးရဲ့အပေါ်တက်ကိုလည်းခမရမရောက်ဖူးသေးလို့ဗျဒါနဲ့ထွန်းကြီးကဘာယောဂနဲ့ဆုံးတာလဲကျွန်တော်မပြောချင်ပါဘူးဗျာခင်ဗျာမပြောလဲကျုပ်ကတနေ့တော့သိရမှာပဲဘာဖြစ်လို့လဲဆိုတော့ပဝင်းညာလူတွေရဲ့ပါဇက်ကိုလူတိုင်းလိုက်ပြီးလို့မရဘူးလေဗျာကျုပ်ကလည်းအနည်းဆုံးတော့ကျုပ်တငယ်ချင်းဘာကြောင့်တည်ရဲဆိုတော့သိရမှာဖြစ်မှာပေါ့ဟုတ်ပါတယ်ခင်ဗျာပြောတာလေဟုတ်ပါတယ်ထွန်းကြီးကသူ့ကိုသူတက်တည်သွားတာဘာတကယ်လားကျွန်တော်ဘာဖြစ်လို့အဲ့ဒီကိစ္စကိုနောက်ပြန်ပြောရမှာလဲဗျာသူသာနေ့ရက်သုံးရက်လောက်ထွန်းချင်းစီကိုဆော့ရောက်ခဲ့မယ်ဆိုရင်ထွန်းချင်းတည်မှာမဟုတ်ဘူးလို့ထင်ပါတယ်
Mose yene ma, machitinge kanza yabido. Mose ya kanza jago mutinene, ludio pibi. Tu ye mianama, tesong desaro ma, pomala kebao. Kamiaba duinale. Diluave, hode diluave. Ke. Jodo, lanine shopio, pianazobia. A pientolao, kamiaro mamamia, machai de lube. Duaro ailuave. Tonia sabido. Miss and Latio, tu ye nama, nizi genabia. Tasule pianabobia. ไอ้นี่ก็อารมณ์เตซี่ซอนเนี่ยญาติทมิ้นซาจาพี่รอตัวตู้โกปี้ทาได้แค่นึงโกวินลาเก็บไปเจเน่ตรีก็ทีวีจีดิตัวก็จีเน่ลูซูคว่ยลุตั้วบาเลยกาวเนมาตุยจาริก็ตะบงตะเมนยောက်ลาจอมเฮ้ดีเบเน่กระเดมมาถ่ายเน่พี่รอตุยนี่มีบาเลยโทนี่ฮาตะเก๋เบตุยูตายูตีดาล่ะตุกโกตุตัดตีเดซอยินเลยตัดตีแล้วเสียบ่าจ้องนี่ชิโลเลยตุยยินตุยยินเนี่ยอ้นอกด้วยฉอกดาล่ะจอกปิเดนิกาโกต้งพ่นไล่ไป ပြရင်မကခက်ပြပြမြင်နေရတဲ့လာကိုကြည့်ပြီးတော့စိတ်ထဲမှာလေလွမ်းတလိုလိုဆွေးတလိုလိုဘသူကိုလေထားထားကိုလားသူတပြင်းရှမ်းမိပါလေအခုမှသူထားထားကိုတရီရလာခဲ့ပြီးတော့ထားထားဟာသူ့ရဲ့ကုမ္ပဏီမှာအလုပ်လုပ်နေတဲ့တွေ့တာဖြစ်ပြီးသူမရဲ့လုပ်ရည်ကိုင်ကိုသဘောကျလို့အတွင်ရင်မှုခန့်လိုက်တာအဲ့နောက်မှာတော့လှပတဲ့ထားထားတွက်လက်တဲ့ထားထားညှို့ငင်တဲ့ထားထားရဲ့အရေးချင်းတွေကြားထဲမှာရှုံးမထွက်နို
ဝင်းနေတဲ့ကြည်ကြဲတွေ့တာရှင်မမမမမဲရက်တီချင်းမြန်ပါလေသူကိုယ်သူလည်းမိုးဆွေနားမလည်နိုင်အချစ်ဆိုတာပါလေနီးစက်မှုလားသူဟာနီးစက်မှုကိုမခံနိုင်နဲ့ခန့်ညံ့ညံ့ယောက်ျားတယောက်လားသူကောင်းကိုခါရမ်းမိပါလေအတွေ့လုံနေနေမှာတော့ချန်နင်းကအရင်ကြီးရဲ့ကြောင့်တတိပြန်ဝင်လာခဲ့ပြီးဒီဘက်အရေးတရေကချန်ဝစီကိုရှောက်သွားပြီးတော့အရေးကအင်မတန်ပေါ်ပါတွက်လက်လင်းမြန်ကခဏလေးတွင်းမှာချန်ဝကိုရောက်သွားပါလေအဲဒီတော့မှချန်မြင်ကနောက်ထပ်အရင်နဲ့ဆုံပြီးတော့လက်ရောင်ကမှုံပြပြမှုဘာလို့လဲဆိုတာလေတေချာကြည့်လို့မရဆိုင်ရင်ထဲမှာမယူသားမှုတွေရှိနေပြီဆိုတာတော့အသေးချာပဲဖြစ်ပါတယ်ခဏကြာမှအဲ့ဒီရေးကအိမ်မက်ကိုပြန်ပြေးလာပြီးသိကျင်နေစုံနဲ့အခန်းတကာဆွဲဖွင့်လိုက်ပါတယ်အခန်းတကာကလုံးဝဖွင့်လို့မရသူ့အပြင်ကလော့ချထားပြီးဆိုတာမိုးစေတိလိုက်ရပြီးစိတ်ပြက်လက်ပြက်ဖြစ်သွားတာတော့အမှန်ညတိုင်းဒီလိုပဲလားမနေ့ကတော့သူအိပ်ပျော်သွားတာကြောင့်ဘာမှမသိသူ့ရဲ့အဖြစ်ကအခုမှအချင်းခံနေရတာနဲ့တူနေပြီသူဟာတပြင်းကိုခပ်ပွားပွားရှက်ပြီးတော့မှဂရင်းမုံမှပြစ်လဲလိုက်ပါတယ်အဲနောက်မှာတော့သူ့ရဲ့အိတ်တွေကကျင်းနှန်းစာပြေကိုယူကပတ်စံအိတ်တွေပြောင်းထည့်လိုက်ပြီးထီးစားဟာတစ်ချိန်ချိန်မှာတက်တက်တခုဖြစ်ကောင်းဖြစ်နေပါတယ်အရင်းညာကစိတ်တူတာရောမွန်းချက်တာရောအတွေ့အပေါင်းစုံရှုပ်နေတာကြောင့်ကောင်းစွာအိတ်မပြောတာလေအမှန်ပါအရင်းညာမှာပဲဆုံးမချက်တခုချလိုက်ပြီးတော့ဒါကဒီအိမ်မှာဖြစ်နေတာတွေအကုန်လုံးကိုတိအောင်ဆုံးသမ်းမယ်ဆိုတဲ့ရီမန်းချက်ရေပါတွေ့တာလေကြီးကြီးမီကိုမျှော်ရင်းနဲ့တဏှာကိုအမြဲဆုံးထွက်သွားခြင်းနဲ့စိတ်တွေပေါက်နေမိပြီးတော့ဒီအင်းကြီးနဲ့မှဆက်မနေခြင်းမွေးကလေးကနေလာခဲ့တဲ့အိမ်ဆိုပေမဲ့အခုတစိမ့်နေအားလုံးရဲ့အလယ်မှာဖြစ်နေပါတယ်တွေ့တာလွင်ဒီမျိုးမှာရေစကန်းရှိတယ်မလားဟုတ်ကဲ့တော့ကြဆုပ်ကျုပ်ကိုလိုက်ပို့ပေးအောင်ရှင်ကမောင်းတက်တယ်မလားကျွန်တော်တို့ခြေကားနဲ့တွားကြမယ်လေတွားမယ်ခေကနည်းနည်းလှမ်းလို့သူနဲ့တွေ့တာကားကိုတော်နောင်ကိုရောက်တော့မမလေးတွေ့တာအော်ဦးလုံးဘာကိစ္စလဲကားယူမလို့လားဟုတ်တယ်ကျမတို့တွားကြရှိလို့ကျောကုန်းမှာဘူကြီးနဲ့ဦးလုံးကိုတွေ့တာကခက်တိအတီနဲ့ပြောလိုက်ပါတယ်ကားယူသွားမယ်ဆိုရင်မမမျိုးပြောပြီးမှတွားကြပါကားတော့လည်းသူ့စီမှာဘာဟုတ်ပါတယ်ကားတော်တွေအကုန်လုံးမမမျိုးတင်းထားပါတယ်အော်ကားမလေးကမုတ်စေရှင်ဒီမှာပဲစောင့်နေတော့ကျမကားတော်တွားတောင်းလိုက်မယ်ကိုတော်နဲ့မှသူနဲ့ဦးလုံးသာမျက်နှာချင်းဆိုင်ကြံနေပြီးတော့ဦးလုံးကလည်းထမသွားပဲနဲ့မမိတ်မတုံကြည့်နေပါလေ။ဒါနဲ့ဦးလုံးကဒီချိန်မှာလှုပ်လို့တာကြာပြီလားဗျ။ဦးလုံးကနှုတ်နဲ့မပြေပဲခေါင်းငြိမ်ပြပါလေ။ဒုံငြိမ်ဆုံးတော့ဦးလုံးရှိလား။ဒုတိယအချင်းခေါင်းငြိမ်ပြပြီးတော့ဒါဆိုဦးလုံးအစင်မကောင်းဖြစ်မှာပေါ့။ကျုပ်ကိုဒါလည်းမမေးပါနဲ့။ကျုပ်ဒါလည်းပြန်မပြောချင်ဘူး။သူတခါလေးပိတ်ပြောလိုက်ပြီးအဲဒီမှာတွေ့တာကကားတော့နဲ့ပြန်ရောက်လာပါလေ။ခဲတော့မယ်ကမိုးစိ။ဦးလုံးချန်တကားတော့ဖင်လေ။အော်ဦးလုံးဒီမှာဘသူအမိန့်ကမှနာခင်ရတယ်ဆိုတာနောက်ဆိုရင်လေအုံနောက်ထင်မှာအသေးချာစဉ်းစားထားနော်ဦးလုံးအလုံးစလို့တာတွေ့တာရဲ့အဖေ့စီမှာနော်မမမေစီမှာမဟုတ်ဘူးအဲ့နောက်မှာတော့ခြေကားလေးနဲ့သူတို့တွေထွက်လာခဲ့ပါတယ်မင်းတို့အိမ်မှာမမမေကတော်တော်ဩဇာကြီးရဲ့နော်အင်းမော်ကိုကိုဆုံးပြီးတော့သူနဲ့ကျမပဲအိမ်မှာသွင်းသားရင်ခြံခဲ့တာလေဒါဆိုမင်းတို့နှစ်ယောက်ပဲအမွေရမှာပေါ့ဟုတ်တယ်လေမင်းတို့အိမ်ကကိစ္စတွေလေ
เดี๋ยวมีเอาเนี่ยแค่เดี๋ยวมีเอาเนี่ยนั่นเองพี่ว่าแต่ในคู่เยสเก้าเชียงมาเกี่ยวกับตัวมาเลยแต่ส่วนใหญ่ที่ลูกตีนยาบอกพี่รอดีมู่ไปเลยพี่ตาลูกบ้าไม่ยังมามามีอยู่จุดดูที่อยู่แล้วเลยสุดรอบพี่เกิดดีละมาพี่เกิดบ้าหัวหน้าตีนาลูกไปพี่ไอ้จ้าแต่ละมากูที่เอาเต็นท์เทปนี้อ่ะด้วยด่าจ้าเรือพี่ลูกเยสเก้าอยู่ยาวเด็กกามาโร่จ้าวันเชียร์ตัวนี้ตุยยาบาร์เลยจันว่าทุนยืนเลยตั้งเงี้ยมาบ้าโอ้
nih tiada le surai. Adi emu aku pilih bilah surai ti jenglo ba. Emu orang mau pilih bau, sumpah nih bau. Tapi me bahasa dia tau tama macam tu. Jangan le bama lulu meyau biar. Tiada nih bongsan le sih sih lebe. Aku tama ekam buat kulau de. Adi ekam buat ma luri alung sih. Kau tanya nih dia apa macam tu? Kena jero ekam buat dia luri alung. Tanah tanah sih jalan jari. Tanah emu pilih dia jero. Kau tanya nih ya. Tanah gua kaya tanah dia nih bi. Bi ma le sayi jari. Tukar tu tadi dah bawa surat jauh ni, lama bawa turun lagi ya. Jangan orang lembu ya jual le, kecuali yang lembu ya betul ya le. Okay, eh jangan orang betul surat bijak, betul tu apa yang amal? Jika sah mewah dah bukan, jangan orang kena amil. Jadi le jemih bawa le ya. Tahu jangan orang balut le, jangan orang jele bihun bihun bawa ya. Jangan orang ni ada adun lu dia utah bijak, tiga senin jene. Tapi adun lu ah telu meja bawa, semua tabulan lu meja le pilih ni. Jangan tak buat orang kemarau nizi jene. Jangan bagal eh, tenang semua no. Sungguh tak nak bimba me. Kemarau bagal eh. Jadi mana tenun sah? Jangan lulus bimba. Kau mau bimba? Tahu? Jangan mati dah ini. Sekarang ini apa jenuh wa? Tidak ma. Okey, ya bari. Kecut a. Jangan kau bawa sahno me no. Jadi ha, ni lori kele kele ni jenih ke bari. Tukar ho cigarette lego air lulu pasai ini. Jika bawa mati ni bi. Tu ye tu dia, udi ame lumiau ni barai. Kena ni ro tu dah terlabi, mana garo nengye pelu ba. Tu dah, mewu barai milai dile. Milai dah ro semua be, pelai de tema tu dah gugwa. Lucah kena tijar de, piu tu dah tu, ada ane le si de. Tri udi ane ni barai. Tu dah gugu tena le tena, kyu na le temi barai. Tema tu dah ni ara yang si muncer de, pisir de le mama bau. Sejak dah yang ini jangan ni ay, dua bahagian. Segera coba. Bapa bibi, ngaruh alam yang saya sejene. Biar Tony yang tadi dia kau ni tiang lupa. Ubi ya sahnya pun, dua dah mana mah dia ni ni, dah mesti dekwa. Dah mesti, hola. Dua dah belok senja le siro yang saya malu. Dua dah bagus le cibang. Sebab le, bayi saya mungkin ni mak mami yo baby lo. Dua dah aku be, kuma tuan ni rame. Dua dah si ya si dia lekwa. Jeda mana? Tengah pergi China pergi kau ni sihir itu kemusi. Tahun ini jeda ada musim yang panas nari. Tiada ni ni China itu. Tiada yang tu mian letih mah tak kira mampu. Hola. Tahun jeda balu yang mana? Jeda jauh le. Mama mampu ni. Jeda apa mah? Kursi. Jauh dari China tu. Jeda lepian ni rama. Tuh mah tiada mian kau kau bimbing. Kiri bimbal. Tiga bimbal aku kemusi. Tiga bimbal jeda. Jangan kiri bimbal. Jinine soin tu seinggu jauh lagi lah, tuh yang miao si babi. Mana pihon tu pergi soin pihon ama pihon biru, thago pihon melu kiri pita kira. Tapi me tu tu dah gule mata kenai. Kamu si, siapa ni bila? Oh, mabih mau mati nami. Jono ni deh bari, jono tengah jenre si mengam pihon dekuk babi. Tiada bosin, lupa asurara, ti song cungwe bo, cemara ti ane be pihon bari. Tuha. Lima orang jangan masuk dua belok. Lima orang itu khusus ni dah cemil barai. Jini ka, atau jini zaman mana, cene ka pernah kejawi. Tu ini ko yeo cima, kuku neng ko tui dah jauh. Kuku neng tui dah, ini bila? Hmm? Nai ko tu cecil itu, si nai be si tui. Akarai TV sinen cibi ma ini si tui tui dah. Baju mian asoji ini barai. Temen sabu tu, minun ni apa cene no? Tui mian labu dah jauh. Tu yo seni haba, imo cobi jo, thmin sahkan wen lagi bari. Turu bata segamnya, ngau ne bahasa ni. Mite, ni hoses de disese show ma bane no. Ata biau dame, alam macam jang sana, amin jang sana akau no me. Tu wen laro, doji mite mite do, segaza apa doa kebi. Sodoga segari guro, tu ha ati cah cahli bari. Cedane tenha me, segamnya ni ni.
Kumuzi, tezali bia. Juduaro nyazao, tawaji saliama, genere. Bido, baiga lidine, edeo. Below gone, season lebia. Okay, come on, bia. Tane kinami, mudivala. Shoga, piantanieli, era siamini and lani yari. Tu, tada, ramadino. Payoga le goodia. Nelon yoga, bia. Muyaba, nelon yoga, deli. Jara, semagon leda bia. A cookie jima, quesin, pioni bibe. Tobino quejaula. To a maquejin mude, to negwinja the lobe nijin ere, palubio mea ubia. Sandy hae pioso danejao, Sandy hane, kenta midue, janema, but the mood does only a shine visuraguro, to jemi bari. Keba, kimasi dema bama tamri banero, conano. To a canego beyondo, messi dema, demu pinebi, tekuku, two charni yellow timari. Alunga, tada ye, nago dance be made, tekuku, pionle nidolo. Do ye wesa ego, grimo bidin libari. Wesa ega, grimo denakira, aku, albian yawni daba. Ezego sepan tilado, tene dine, awesariga, bones and pinibi, dio yodo, ego, wimwe dababi. Do hang ezing ega, do ye pisirigo, do mia yuganye, jade dumho, akudo, sedo doda, pia bari. Do ye etema de zondiago, shawe doda, bamia bari. Yamang kago gone, sinna lebido. Tuzima, de ne bedada, bamia shilule. Didoma, chagine, tria miraga. Tony ye lady, jine. Eroma, the bien chani mari. Jinenga, ye yashi letego alibi pibido. Tamime, digesao, tumaji nebo. Dajo, a canega, tolabido. Doji mi shire, mibu sonigo. Tu yola kebari. Doimi. Tro canem for the winile. Yzidi chia lea pianilo. Doimi le meti bao kwe, mene mune niya mibu zhoni ma chepyo niya, te chema manaya de wu kwe. Di ma gali le mishi bao, di lu miu ee de pisiu, shulu ye de su ao denja le bia. Pari miya ao denja ne le gomo zui? Oh, di lu ba gugu nai? Jo ye ego la pa ta le tu piyo niya ba, jo mishi do ma jo ye weza ego pa ta le. Patu ma le meti gu bia, to do si chu de, lu ji lu ga ma saun. Eni nyanga teme wai ma, Tugu tenha miga, mi bari. Kumusi bisidio tioga yuga intarizo, toy mi biolo. How debia? Tridale, tu matia bala sore minamione, tugu lamido, chini bari. Tenole ti mali, ancient medivene, babisima humacan. Aku cheno bisio, shall we win out tarizo, clona bobia. Teno yensi sore. Aidre alongoza, jamabe, and nunio dama mari. But to wait you, but to wait a look, jamama dama shidali. Now, Kumosi Abian Damezwe, Takao Locha Dono Locha Lema Tuba Bia Tane, come here, Betobia Mane. Do I do Betimi Memo? Gunene Basenole Timagone, Kumosia, Gugui, Chison Tengejima, Dianima to Tetelo Nimesole, Tedarua Quimpu Yamabe, Gone Bama Biosiamalo. Tedai is a gaja, Alo Jiriga, Tuzigo, Shaldabi, Durama, Dedago, and Olu Toya Bari. Kumusi, to the Sichu Dwalai? Bow letter. Oh, Kumusi, a busy body. Oh, poor Taruli, we are Timmy Wemale, Sakamia Jadia Mula. Hobari, Tame Taloilim Hobobia. Eiko go nauni, to da Jimmy Ajabi, Niaraga to Dobari, Kugo Shigria, Eilube. To Darunia, Monoma Wanguela. A miamima, Elube Mimare, Tame Pibia duo copio Muizatara. Honging a Lydia. Sere kanakana jabido, bama maluma gamine, ema akena tainzaniali. Bido duarama, kugo shigria, kugo siya luda. Kumusia, bahe duinale. Jano yango berobian gomle luba. Eh? Tritaru, tataramulai? A jaini luma gomlibia. Jano ma, hua aludia le shidi. Shim yodo jamao gawe bimesu. Jama shio agubido. Tritae. She machine or did a lady my summoning, you know. Did you name him Kuma Dwani Rome? General demanded up your dollar, that alone name so yo, Belule. Did our creamy mala. Do ye? And now Domolude, Sagari Jow, did our Minaliha, strawberry on Danwa Yabari. Do did I Minaligo, Najin in it, Chimaro? Mamali, did you yobby? Eh? Did you yobby? Drulio no jogo, Sajin in it, Ulunguro, Neo Salon. Longa, the dimitami bao. Gigi, twit up your letter. Twit up, sayajeni. Gigi balumalale.
ยังทำอะไรไม่ยอมกูเลยทำไมเอ๋จริงๆตัวเล็กกูก็อยากเชื่อตัวเองจริงกูมั่วสุดเลยเอ๋กูดูอะไรกูก็อยากเชื่อตัวเองจริงกูมั่วสุดเลยเอ๋กูดูอะไรวันหน้าบ้านเลยจะไปไหมไม่รู้ตัวเองจริงๆหรอไม่ใช่หรอกกูจริงๆมึงกูบ้านนี่หรอตัวเล็กหรอเลยตัวบีบีแกนี่ยาวบ้านหรอที่ฮันนี่เป็นพี่บ้านที่ฮันนี่มาพี่เนี่ยมึงเฮ้ยจู่ๆยังเขาตีด่างูยามาไหมถ้าจะมาเปล่ากูกูจะรู้สิ่งนี้กับที่นี่กูยังเลยบ้างยังเลยบ้าง ที่นี่มามาเก่าเนี่ยวันนี้สิ่งนี้มาเลยสุระไม่ยอมจับบุหรี่เป็นมาเลยงาดูเลี้ยกูไล่บูจัดนะไอ้หลอกจู่ก็ตัวกลางเลยสิ่งที่พ่อรับพี่ว่าได้กันเลยเฮ้ที่นั่นไหมเช่นเป็นมาเลยงาไล่บูโอ้เช่นยังน้องเพื่อนกับผู้เป็นเส้นเส้นมีเงินทองเลยนี่ยามาบ้าเอ้ตัวจ้าไหมตัวอาลุงฮะติดดีเดือนนี้เป็นเช่นยังน้องเพื่อนกูช่วยตัวจ้าว่าเลย จำได้ขนาดนี้มีเพียงแม่มาแต่ยังได้อกุลีก็สิ่งที่ดีอยู่ที่แบบสนุกอ่ะแต่ที่สุดอกุลีก็เลี้ยงยงยามีที่กูว่าไปจริงๆจริงๆฮะกูก็ติดใจจังที่สุดจะจีบีรอฮารุจีเอที่เก็บไปติดว่าชอบกูจีจีเพียงยงน้องไม่ยงเลยเจ้าด่าฮะนี่เป็นอกุลีกูเจนเน่จะเดินทางมาไม่ไหวเลยที่เก็บไปจุดอารุยสัยมา มันจะไม่รู้ด่ารู้ยังไงมาไม่จำไม่รู้ด่ารู้สิเนี่ยบิลาตัวด่าตีหิงก์เจ้าละเก็บไปเลยตัวจ้าว่าตัวจีจีเนาะเป็นอะไรเจ้าเนี่ยบิลาตัวด่าเลยมามาไม่ยาที่ยืดยืมเงินเราตัวด่าเดียวข้อละมาพิจารณามามาไม่อยู่พิจารณาเนี่ยไรเจ้าเนี่ยไม่หาอีเซสเนี่ยพิจารณาเก็บไปโม้สุดก็รอตัวด่าเย่ละมันจะไปกูตัวบิลล์สกันเลยไปเลยเก๋ตัวจ้าว่าตัวกูเจ้าเนี่ยมันนี่อะไรเสียเสียงอะไร มองทุนยังไงลูกกองนี่สุดก็ยังมองยังกูยังมาบ้าอาลุงฮะที่สิส่วนนี้เอ้ยแกนี่มาไทยมีจ้าบ้าเลยจะน้ำเมฆาจีจีสู้กูจีบีรอมาอเมริกาสั่งรอจีจีเนี่ยจะมาเนี่ยทวีดานเนี่ยต้องยอมเทจะมาไปชิมยาบ้าเลยกูรอจีจีเลยน่าเลยบ้างจะมาเลยน่าเลยบ้างไหมอาลุงเอ้ยจะยังพิจารณาไปจะมาเมียนยังมาเลยจีจีเลยน่าเลยไหมขยี้ไปน่ารอมูสุเนี่ยน้ำมาไปอีสิสักครั้งเดียวเราไม่กูเอง จีจีกูตัวจ้าฮะตัวเอ็มยูมาชุดตัวบาร์เลยตัวก็ลุลูนี่เนี่ยมองให้สอนเนี่ยเจนี่เก็บไปตัวเอ็มยูเวนี่มาโอ้กูพี่บิวเลี้ยงกูมีอย่างละไม่บาร์เลยก่อนที่จะเข้าไปรอแค่นี้กูเวนี่เลี้ยงไปตัวเอ็มเสร็จมาเจนี่เดี๋ยวจะเลี้ยงไปลาดลุลูเสียงของกูตีอะไรเสียจังเจลีฟงสบู่ด้วยเอ็กซ์ซี่กูทักเก็บไปเจลีฟงกูแค่นี้เดี๋ยวจะมารอจ้าเบลพงศ์สมุทรกูมุ้ยเจ้าของพงศ์สมุทรว่ากูดีฮะ ไปเลยสรุปไม่เอาละอย่าไปเลยเบียสักจีบบ่จะขาดเรื่องไหนมึงเอาหนึ่งลูกตัวห้องมามาไม่รู้สิ่งกูยังสมรู้เส้นนามีถ้าก้ารอไปรู้เรื่องพี่ทามันเลยมันดีตัวจ้าสีว่ามันไก่พี่นี่มาสุราจังท้าสิ่งกูยังฟงคอเลยไปเลยฟงคอนี่เรามาตัวเยี่ยมมาสัญญาค่ะไม่ยอมเลยเนี่ยเว้นทายนี่บีรอฟงอ่ะจ้าจีกูขอยาไปเลยท่าละกูก็ว่านี่เนี่ยนี่ดากูเอ ถ้าเป็นพามีพี่นี่เลยลูกสิบุเลยอะไรบ้ามันพี่บอกทายโอ้ฟงเสบุตรีมินี่ลูลูยอมลูลูบีกามาอาลูบ้าที่มาทุนี่ยังเกี่ยวสานเลยกูทุนี่ยังพับพี่ลูเลยสมีกว่าเอ๊ะเอาเดี๋ยวท้าเอ็งจะมาแต่เนี่ยไม่รู้สิโอท้าอยู่ที่ไหนเช้าบ้านเองกูไม่เอาเดี๋ยวนี่เดี๋ยวส่งเลยฟงเสบุเลยอันนี้ยังกูไม่หนีไปฟงเสบุเลยอืมใช่ไหมบ้า กูว่าเราเกี่ยวกันเนี่ยตอนนี้เรื่องพิจารณาเรื่องละถ้าเราพิจารณาได้เลยแล้วมันมาพิจารณาอู้แต่เนี่ยกูว่าไปทบทวนละมาเลยอืมเช่นนี้ยาบอกที่เราไม่เลยโอ้กูรำไม่ยังใจฟงเทสอะไรไหมถ้ากูกูตรียานี่บ้างว่าถ้าเรนนี่เขาเนี่ยมูลาเอาดีอ๋ออารมณ์เสียจ้าว่ากูกูแกถ้าสุฟงชาเลยไหมเนาะถ้าสุดาไปดูเลขกูมั้งสิ นบีกูไปเจนี่ก็ชาวนี่ไม่มาดีเลยจุดดาวกูจุดยาไปรอโอ้จะน้องเหยื่อจุดยิ้มบ้างลงเงี้ยกี่สาหรี่ตีจ้าลูกเสียจีจ้าบ้างจุดน้องเหยื่อแต่เนี่ยมาจะส่งเรียบ้าเวนี่จังตู้เย่มีบ้าเลยจุดดาวที่บ้าเลยน้องส่งน้องเลยจุดดาวอาลุงอ่ะท้าทารอเมื่อสุนัตีบ้าเลยอันนี้เป็นจุดดาวเดียวที่เป็นเจนี่ยาเลยอะคุณเลยจุดดาวเป็นน้องมาทำมันตัวเบาเสียจ้าบ้างโอ้กูเลย จุดดาวจังพามาหนาวเสมาที่มาเนี่ยกูมั่วสิกูมั่วสิเป็นยังไงส่วนเนี่ยเป็นมาจุดดาวมาด่าเราเบา
ကမိုးဆွေတွေ့တာကိုဘာမှဝန်တော့မမဖြစ်ပါနဲ့စေချပါတွေ့တာကိုတွေ့တာရဲ့အနာနဲ့ဘယ်မှထမသွားဘူးလို့ခရီးပေးပါလေထုံရင်းနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးဖြေရှင်းပေးပါမယ်ကလေးရှိရနေပြီးတော့ကိုမမမမနဲ့ရှိနေပေးပါပါသူလီလီနဲ့ပြောပြီးတော့မှခရီးတွေပေးနေမိပါတယ်ကမိုးဆွေကတွေ့တာကိုထမသွားဘူးဆိုတဲ့အတွေ့အကြုံလုံလုံလုံခံစားရပါမယ်သူစီမှာထားဆိုတဲ့အမျိုးသမီးတယောက်ရှိနေကြောင်းကို မနေ့ကမှတီးခွင့်ရခဲ့ပါတယ်ပြီးတော့တွေ့တာအရင်ကမှဝမ်းနည်းလို့တွားရပါတယ်တွေ့တာသူ့ကိုချစ်မိနေပြီလားအတွေ့အကြုံနှလုံးသားနုနုလေးကခုံသွားရပြီးတော့မမလေးကြီးကြီးမေခေါ်နေတယ်အေးလာမယ်လာမယ်လောက်ကြစီတာတွားလို့တော့တွေ့တာဟာအဲ့ရဘောကထလာခဲ့ပါတယ်ကြီးကြီးအမြန်ပြောတဲ့ရှိလို့လဲဟင်ပြောစရာတော့အများကြီးပဲတမီးကိုတင်ထားမရအတွင်းပစ္စည်းတွေရောပြန်အပ်ပေးပြီလားအင်းမအေးရသေးဘူးကြီးကြီး နေအဲ့လောက်တော့မှအရာလာတွေ့တာရဲ့ရောက်ကလေးကတောင်းရမှာအတွင်းပစ္စည်းတွေကနေမှမနေတာဟုတ်လို့တွေ့တာသိပါတယ်ဒါပေမဲ့အဲ့ဒါတွေလည်းမှတ်မှမမှတ်တော့တာဟဲ့မှတ်တာမမှတ်တာတဲ့ပဲမိဘအမွေငါတို့ဘိုးဘွားစင်စက်ထင်းထင်းလာတဲ့ပစ္စည်းတွေကိုနင်းကသူများလက်ကိုအရောက်ခံမလို့လားဒါပေမဲ့ကြီးကြီးမေရဲ့သူ့လက်ထင်မှာရှိနေတဲ့ပစ္စည်းတွေကိုတွေ့တာအတင်းတောင်းလို့ရမလားသူကိုယ်တိုင်ပေးခြင်
当然嘛，没睡着耶。队长好，谁手多呀吧嘞？队长嘞，你阿老表娘奶奶多，今天没有多口的，俺那是个表妹，你那个么皮肤？姐姐，俺那家搞嘛嘞？你们看俺多口嘛喏？哦，队长多吧没？妈妈咪也看到过要多，阿看那个出来的这种吊骨对呀呗，队长看那表妹多了一把嘞，看那家了嘛，队长出去了。小家吊也交给我对呀呗，哎，刘哥，看那个文章呗着。对的，弟弟家家没对来呀呗呢，陪呀陪呀。妈妈没呢，弟刘哥。对的哈，对的哥，什么对一头呗呢？妈妈没也看着搞过的，考了一把嘞。妈妈没，不对嘞，对的吧？哎，拉比拉比。那天嘛，谁不离开没有？这个不哪里，妈妈没给我记笔着，哪里呀？看多把嘞。阿妈来对的，看你问的。哦，没问到吧，妈妈咪。姐姐呀，看哪里了吧？我呢？阿哭了。OK， 嘿，拉给没喏？不离的白皮路线，拉给没喽？他说姐姐看你阿妹上了没喏？哎，你妈哩？看哪里了？妈妈咪要了吧嘞？姐姐过来说喽。哎，今天没有姐姐表演嘛？阿罗哪里过？这边没表演比赛了嘞，表演嘛不 ？OK。姐姐都不怕现在的呀，天天给的来回接哪里？姐姐姐姐那位，一打电话没人呢，百分之不准，姐姐又别话了。这个时候，一时间嘛，为什么没来姐姐？这边没姐姐阿哭没了，别说了，怎么表表扬了嘛不？对了吧，姐姐？过了下，怎么来这啥弄了？阿里来回接的哪部？这卡分秒不罢嘞？都阿不怕现在别谁的，在家等他也没，没回去那算，都阿表说不着等他罢嘞，白马等他们嘞，怎么没对吧？哎，那白马怎么变那么臭？为了抹布，白马那么多污水了。哎，来我家的哪里？龙王他们对着吧哦。过年送暖的前提为十八了。妈妈们也是个叫阿龙啊，俺我大伯的。他说：“哎，人哪不啊？”过年送暖了，特意阿米伯的。一两年对他对手比着，下几米伯的。这边没白妈妈下了么对吧哦？你这个表娘来听他们，这个把姐姐也。这个吧，打算来我家的那里表达表达，你说了啥不？好吧嘞，姐姐，今晚来下几把的嘞。姐姐好，把门表了呗呢，阿看你妈两小你爸嘞。对的，你这个咋不留的包牙嘞？哦，不留嘛的包没牙包，姐姐若再的留了吧。这台的包啊，姐姐的包包呗。姐姐的包表扬没说了 ，TBC 也讲，这哪没的弟弟留说了。电话没呀？这边对吗？啥啥比赛呢？毕竟电话没有嘞，姐姐的话，家庭压力大，明天那这边呢，比吧没？姐姐也是个叫，对着俺们大伯，姐姐也面那个马天龙那把嘞。姐姐你那了，电话没嘛？大文世界那边有啥嘞？这嘛不露露比着，大伯也知道姐姐也。电话没响，我下一内，俺看那个别出来大把嘞。妈妈没，妈妈没，对的，别谈你噻。
จีจีอะไรจีจีจะก้าวหน้าเท่านั้นจีจีมามีอยู่เปลี่ยนใจเลยยังลุ้นอะไรเช่นนี้มาลงมือด้วยนะดีเช่นนี้มาดีลุ้มมาไกลด้วยปลุกไกลด้วยมั้งเลยติดใจเส้นอะไรบาปให้พี่บอกจีจีเอ๋กูมีหน้าชีดีเลยด้วยนะนี่จะรอกลิ้งสัมมาละฮึบาปให้พี่บอกเลยจีจีอะจีจีรู้ทำไมถ้าสูงเนี่ยลุ้นเนี่ยสาวมันไม่หวานเลยมามีแต่หน้าเสียบ้าเจ้าจ้าสูงหน้าพี่ไม่จ้าดิว เปียสีอะไรที่เขาเปล่าจะส่งอยู่เก๋ๆแต่มีตัวน่ารู้ด้วยด่าฮะจีจีเนี่ยมามีด้วยยี่กูสิ่งเหล่านี้เรื่องมีออกมาแค่นี้กูเปลี่ยนลากีบารีอย่าไปจะนายแล้วมาด้วยด่าแค่นี้ก็ทะเลาะเรื่องคนเดียวมูซี่ฮะพามาเตรียมรีโรบินีอาจารย์นายอภิวัตเชสิโกปีเดียลากีบารีด้วยด่าด้วยด่าบาปีจ้าเลยจะมูซี่ว่าจะก้าวไปยังเอ้าไปยังกงสาวไปด้วยด่าจะเล่าอันนี้ลากู ด้วยด่าเย่แค่นั้นกูคุ้นใจนี่ประตูมาเต็มละมาจ้าลุละมาจ้าเจียงสาวนี่ละตัวก็ตาด้วยด่าด้วยสีบูจีปูนี่เรียดัวด้วยด่าจะก้าวไปมองจะมูซี่บ้าขณะจะมาแต่ก็ปุ่นลาวารีมีอาออกมามีนี่อะไรด้วยด่ามีนาคาเอ็มเดมมาตนาจะก้าวหนีไปช่วยดีเนี่ยช่วยนี่วารีด้วยด่าสีทับอยู่ปะพี่ด่าเลยจะนอนตีชาเปียวเปียวเกี่ยวเยี่ยนเราแล้วเฮียงเจ้าเสียกงเนี่ยกูมูซี่ ด้วยด่าฮะทราบยมลุ่นลงนี่ด้วยมาแค่นี้กูเข็นหามียาวลาบารีปะพี่ด่าเลยสุดท้ายอดันจ้าเลยลูกด้วยด่าลีปะพี่ด่าเลยจีจิวเบียวเด้อฮึจีจิสุก้ายาวลาบีรอตัวกูเลยไม่ยอมนั่งลูกจีนีบารีปะมันพี่บอกจีจีเอ้ด้วยด่าเอ็มเอสุมาด่าบ้าเอ้ด้าเอ็มเอดีไม่บีเลี้ยงอรอกูมุสิยาวลาบ้าอ๋อบารีไม่รู้เลยไอ้จีจีก้าด้วยด่าเลเป็นหลานเนี่ยลูกไอ้จี เขาบาร์เรมามามีที่เป็นอย่างบาร์เรตัวเดียวอันนี้เอจีอ่ะประตูเลี้ยวสุดรอแต่เด็กกูเว้ยมีอะไรมันมีอะไรมามามีไม่ไม่เว้ยเดี๋ยวได้เลยเปล่าเดี๋ยวหลังจะได้เดี๋ยวว่าเราเดี๋ยวได้เอ็มไม่ได้ไปพิมพ์มาบอกเอ็นอะไรเสียดมันทันเนี่ยยังอีกตัวเนาะมามุสุเลยกูอยากให้กูเปลี่ยนเนาะโอเคที่ก้าวมาโดนจีมีก็อภิวัตกูเงี้ยจีนี่ไปรอมามุสุพาไปรู้เลยเดี๋ยวได้เอ็มไม่สุดเลยไม่รู้ป่ะอ๋อ เราจีเอ็มยันมาไอ้ยี่เดียวพี่บีตัวเราเจ้าสิเทมาเดียวพี่ตัวบารีเอ็มไม่มาบุลุเลยด้วยด้าพี่รามีตัวเลี้ยงยังตะเกียร์หลานยังด่าเลยเอ้ยกูเจี๊ยมารอประตูกูมันไม่ยอมยับเอาพี่บารีเลยจอยมีอ๋อบ้ามามาบ่าวมามุสิตัวยี่จอมีเนาะจอยมีบารีตีชาดีเลยบ้ามามันตีชาบ่าวดูเลยบ้ามามันตีชาปูกำมาเลยบ้ามาเลยมันตีจีมาเนาะกูเอ้ยตัวฮะ ตัวฮะโจจิมีเอโจกงโอจีเน่แต่พี่โมจิติเช่ช่างมีบารีที่ยืนยันมาเนียร่ามุ่งเจตเช่มุ่งเจลูลาบีพี่บีโร่เชงอุปยามิโร่เส้นอะไรได้มาเลยด้วยด้าเอ็มยานาลีโก้พี่มีโร่มีเอาเนี่ยมีบารีแล้วนี่ก็ยาวได้ขมารอตัวกอฟีดาวโรบีมาด้วยด้าก็มาดูดีอย่างชาลัยบีโร่ด้วยด้าฉันเนี่ยขนาดนั้นเลยเก่งกูด้วยด้าเนี่ยอีซีดีสกับพี่เจนลูกน้าจังกูติดชาพี่บีบาละที่ลูกก็มุ่งสิ เอ็มไม่มาหูด่าเราจริงนี่เลยด้วยด่าพี่เทมากูเพื่อนมีรอพี่เทมากูจริงนี่น้องเลยไปเชียงชาวลำมันดีอะไรเยี่ยจี้อ่ะอาการของเจ้าข้างยันนี่ด้วยด่าน้องก็นี่เลวเองเนี่ยด่าพี่ด่าอยู่พี่ด่าด้วยด่าอยู่เนี่ยโอ้เลยกูมุ่งสิอพอร์ตกูพี่เจลาดันเลยจ้าอยู่พี่เทมากูนี่คงจะด่าไว้ด้วยด่าเลยเจ้าลงลงเชื่อที่จะทำให้เพื่อนในดีเมเน่ท่านนี่มีละแกงเอาลูด้วยด่าตีร้องลูด้วยด่าบอกมาเลย เจ้าเมาเนี่ยดูเลยที่เอามาไม่ใช่กระดาษมาเมากูมั่วสุดเย่อะคุณรอกูเองกูชอบดมมาน้องเจ้ามึงลงเนี่ยพี่มีพี่อะไรบ้าไปพี่บอกด้วยได้เป็นยามาไปพี่ตรีบุรีอันนี้วะกูเองสูบีรอลงยองเสียใจอะไรลุ่มเทนี่กูว่าลงยาเกี่ยซะทุนยินดีเลยเกี่ยซะเนี่ยเป็นเดลิเมลุเทนี่ด้วยได้หรอปลุกตัวยาเลยด้วยได้บ้ามาที่ไม่ทำบ้าวมีด้าสุยเป็นตานารอที่ไปมาเนเน่ชีเลยไปเลยที่น้ามีเนี่ยพี่ด่าละเขาเด้อจีจีเนี่ยพี่ด่าวะ อาจารย์พี่สิเกี่ยวอะไรตัวด่าขนาดนี้ตัวฮะตัวด่ากูสักสามวิบวับเดตตาเลยบีโร่ลุยเย่เนาะกูพี่เลยตัวบารีลุยเย่ก็เป็นเช่นชาวเนจาร์เลยก็ดาวเสาเล่มจีสันพี่ตัวบีตัวก็เลยอาจจะไล่หนีบารีไอ้ลูกก็ยาวจ้าเดียวสุรากูโร่ตัวเตจ้าตีบีโร่ฉันเอาไปก็วิญญาณเนี่ยกูพี่เว้นตัวละมีเรื่องเมื่อไงมาวิญญาณเนี่ยกูวิญญาณพี่เอาไปตัวบีโร่เอากูเรื่องเลยบีโร่คุยเรื่องจังเดมีมาตัวมาตีดอบเอาตัวเลยยาระก็ตะเกียบพี่บีโ
น้ำมันเนี่ยเปรียวตัวละทีลูกว่าเช่นนี้มาตัวจ้อนยืนเนี่ยดูพอได้การงานยาเบจีจุเลียร์เลยลุงนี่เอาเท่ากับพี่ยามเอลูตัวเดมี่ว่าเลยมองเห็นป้าชายนี่ร้องเว้ยอ๋ออุลงอุลงก็เก่งจริงๆพลังมันเป็นไงจงกงมาปูจีที่บุเลชินเนี่ยมีรออาลุงก็เนี่ยดีเนี่ยดงเนี่ยอาเมชาบอกพี่ที่น้ำมันลุดียาจุเลลูเอาละเอาเดี๋ยวลุเลไปหน่อยไปพี่ อุลุยเมียนาโกซูไซจิกาตูบิโอไลบาร์เลยถ้าสนุกเขาหนีไปกูเองเอาเลยเปล่าเปล่าเองมองเห็นเลยยังไม่มาเที่ยวป้าไม่พี่เปล่าป้าจงน้อยเสียงน้อยสิบ่ทีนี้ยาดีเอ็นเอชีนี่โอ้เส้นเส้นบัวบาร์เลยเล็กๆเลยอ่ะที่ไหนมีเลยอะไรก็จะรู้วันนี้จะสาเลยนี่ยามวันนี้ตัวละลุยยาเลยตัวเราเป็นไม่ไปทางตัวพี่นี่รับบ่ อุลงอ่ะที่เช่นนี้มาเนี่ยจะไปไหมวันนี้นี่วันนี้มีมูลาแต่จะรอมาเมียนบุบ่าวแต่ไปไหมเอเชียดีรอพี่กินเองพี่กินเองตุยอะไรกูแต่ไปไหมอุลงอ่ะนี่จะไปสิรอชงนี่ไปไปเลยอุลงเสียดีน้องมองยังกูเทียนลาบยาลาสิรอมองยังตั้งใจไหมพี่มาบ่ยาเก็บมาเมียนอามาซินซามนี่เนาะเก็บตัวรออุลงเนี่ยเลือดจะเลือดสีดีเลยกูสุดท้ายตัวเนี่ยสกัดพี่เรนี่กูยาวดอ ตัวเดียวกันไม่ใช่หรอเปล่าโอเคเปล่ามาเดินหน้าไหมกูมั่วสิ่งต่อมาเนี่ยหรอเปล่าคุณเนี่ยกูกูเนี่ยกูมั่วสิ่งเปล่าเลยที่กี่สาวจะมาจ่ายเงินไปต่อมาไหมฮัลโหลบ่าวเปล่าต่อมาเนี่ยต่อมาไม่รู้เปล่ากูกูเนี่ยดีใจหนุ่มมีดาวไปจะน้องไปมีบ่าวเผื่อบ้ามันเลยกูมั่วสิ่งที่มากูมั่วสิ่งเปล่าเดี๋ยวนี้รู้จักบ้าเลยแต่ไม่จะมารู้เองอ่ะเปล่าจะน้าไปเชื่อเชื่อแค่นี้อ่ะสิรู้อ่านหน้ารู้บ้าดูว่าเลยรู
ာဆင်းမြင့်ဘူးလားကျမတော့မွန်းကျက်လုံးလုံးလေးဒါပေမဲ့ခုကျမအတွက်ထပ်ပေါက်မရှိတော့ပါဘူးကျမလေဟုတ်ကျမမငုံပါနဲ့မတင်တာပဲသူများတွေမြင်သွားရင်မကောင်းဘူးမြခင်များနဲ့ကျွန်တော်လည်းဒီမျိုးထင်ကုန်ကြလိမ့်မယ်မငုံပါနဲ့ဗျခင်များမှာဘာခက်ခဲရှိလို့လဲကျွန်တော်ပြောကျွန်တော်အားလုံးကူညီမယ်တကယ်ပါကျမဒီမှာမနေကျွန်တော်အယောက်မွန်းကျက်နေပြီဒီအားနဲ့ဝေးတဲ့နေရာတခုခုခေါ်သွားကြပါတော့ရင်မဖြစ်နိုင်အောင်ထင်နေဗျဖြစ်လာတဲ့မြောက်အကောင်းဆုံးရင်ဆိုင်သွားကြဖို့ပဲကျွန်တော်တို့အကြံပေးခြင်းနဲ့မတင်ထားမယ့်အနေနဲ့ထုံကြီးရဲ့ဇနီးတယောက်အနေနဲ့ဒီမှာနေဝင်ရှိတာပဲဒါပေမဲ့ကျမကိုအားလုံးကတန်ရမြောင်ဝင်းနေနဲ့ကြည့်နေတာကျမဘယ်လိုလုပ်မလဲကျမဘာမှမစဉ်းစားတတ်တော့မိုးစွေဟာဘာမှပြန်မပြောဘဲနဲ့ပကုံးကသာတွန့်မိပါတယ်ကိုမိုးစွေကျမကိုခေါ်သွားပါလားယင်အာမဖြစ်နိုင်ဘူးမြဘလို့မှမဖြစ်နိုင်ဘူးသူကောင်းကိုခါရမ်းနေတော့မှအေကန်နဲ့ဝင်လာတဲ့တီဟောက်ကိုတွေးရပြီးတော့မမေကြို့အပြင်သွားမလို့ခြေကားယူသွားမယ်တင်သားမေကိုခြေကန်ကန်နဲ့ခြေကားပြောတော့ပြပြတယ်လဲမျက်ရည်တွေတုံရင်းနဲ့အေးအေးယူသွားယူသွားတီဟောက်ရဲ့နောက်ကနေလိုက်သွားပါတယ်မိုးစွေကတော့အပြောင်းလဲမြင်လာတဲ့တင်သားမေနောက်ကျောကိုကြည့်ရင်းနဲ့ပကုံးတွတ်မိပါတယ်နေကင်းတော့မမမေနဲ့အေကန်မှဘာတွေပြောနေကြလဲမမမေမျက်ရည်ကျတော့လဲတွေ့လိုက်တယ်ညနေခင်းမှာတွေ့သားရဲ့စူးစမ်းမှုကိုမိုးစေခံရပါတယ်အော်သူထုံးချင်းနဲ့ပတ်သက်ပြီးတော့ခံစားနေရတဲ့ရင်ဖွင့်နေတာပါအဲ့နဲ့ပဲကမိုးစေကမာကယူနာတက်သွားတယ်ပေါ့တွေ့သားတွေ့သားရဲ့ပကုံးတစ်ဖက်ကိုဆုပ်ကင်ပြီးတော့သူ့ဘက်ကိုဆွဲလဲလိုက်ပါတယ်ခေါင်းမော်စမ်းမအောင်ကဟင်ကိုတွေ့သားကိုတိတ်ချစ်နေမိပြီတွေ့သားတကယ်ပါတွေ့တာရဲ့ကိုတွေ့တော့ချစ်မြတ်နိုးတယ်လက်ထက်ချင်တယ်တကယ်တော့ကိုဟာတွေ့တာနဲ့ကျမအချစ်ဆိုတာပါလဲဆိုတာသိနာလဲခဲ့တယ်သူရဲ့ပုံစံကတကယ်ကိုလှိုက်လှိုက်လေလေဖြစ်နေပြီဒါပေမဲ့တွေ့တာဟာတစုံတရာကိုသတိရပြီးတော့ဒါဆိုရင်ထထဆိုတာရောထထဆိုတာကိုနဲ့တင့်တော်မယ်ထင်လို့ရွေးချယ်ခဲ့တဲ့မင်းကလေးပါတကယ်လို့တွေ့တော့လက်ထက်ချင်တယ်ထထကိုဘယ်လိုလုပ်မလဲရှင်ရသူ့ကိုရွေးချယ်ပြီးသားဖြစ်နေပြီလေဘာပဲဖြစ်ဖြစ်ကွာကိုတကယ်ချစ်တဲ့သူတော့အဆုံးရှုံးမခံနိုင်ဘူးဘလို့လဲတွေ့တာတွေ့တာဘာမှမပြောချင်တဲ့ကိုမိုးဆွေအခုချိန်မှာတွေ့တာစိတ်ညစ်စိတ်ရှုပ်နေအမှန်ပဲတွေ့တာရဲ့အိမ်တွင်ရဲ့ပြဿနာတွေကလည်းမြင်တဲ့အတိုင်းပဲလေကဲပါကွာအဲ့ဒါတွေရှောက်ပြီးတော့တွေးမနေနဲ့တော့ကိုတို့ခြံမြင်မဲ့ကိုလမ်းလျှောက်ထွက်အောင်ခြံထဲမှာနေရတာအလိုလိုမွန်းကျင်နေတယ်ကွာအဲ့ဒီကသူနဲ့တွေ့တာခြံမြင်မှာအတော်ကြောင်လမ်းလျှောက်မိပါတယ်တောင်ကုန်းအပူလေးတစ်လုံးပြီးတစ်လုံးနဲ့ညနေခင်းတောင်ပေါ်အလှကမိုင်းမြပြနှပ်ပါလို့နေပါတယ်
แต่จะต้องงงลีบอกว่าเจ้าดาวรู้เสียงกูเงี้ยนี่ไม่บีโร่เก๋อีหลาบีเปียญาสโน่เจ้าดาวฮาเล็กลีบไปเขาเนี่ยไม่มีมูสุเนี่ยเชนเวก้าเสียงสิ่งกูเปียญเชาล่าเก็บไว้กูเองกูเปียญมาเจ้าอยู่ในเรียบเพื่อกูมูสุไม่ใช่เนี่ยกิสามาเว้ยไม่ชอบบ้านเนี่ยแต่ยาเล่นเนี่ยเปียมาเสียงนั้นเนี่ยตรีบีโร่ตัวเอียกเขาบอกมาสามีลีกูตุยอาบีโร่ลงทุนบีโร่เต็มใจไหลบ้านเลย ตัวดีมาไม่ได้เสียเงินตัวก็เจนี่บอกชินี่บอกไปตัวดีมาก็ไม่ชอบทำไมอดีตเป็นมิชิตดีมาโกรธตัวสวยมากเลยไม่เป็นไรเจ็บยังเลยเด็กชิมาไปแต่ก้าเขาเดินทบลาบีโร่ก็มั่วสิทำไมสาวเส้นนี้พี่บ้าไปก็มั่วสิแต่มาพิวเวเน่แต่ก้าหน้าตัวแก่ตัวไปแต่ก้าหัวห้องเงินพูนไอ้ตัวแต่ก้ากูเอเชียลุงอาเจ้าลาเรตุเรียวตัวก้าเตรียมตัวเลือกสอนเอง แต่ก้าวเปลี่ยนไปเลยพี่รอไม่ได้นี่ก้าวไม่มาอยู่ด้วยก้าวมาลากันมาง่ายแค่ไหนไม่ดูมันนี่เลยไม่ได้ไม่ได้พ่อแม่ไม่ได้บอกพ่อแม่ไม่ได้บอกเนี่ยตีอยู่ดีอะไหมโยเซ่ฮึไม่ได้ตัวพี่อะไรหรอไม่ได้เจ้าเลยไม่ได้เจ้าเลยไม่ได้หาพี่เลี้ยงพี่งูเลี้ยงงูนี่ราเจ้าเสร็จไม่เลี้ยงปูเบสุราตัวเชี่ยไม่เลี้ยงบาร์เลยแกเอาสุดเลยตัวรอตัวเล็กขนาดนี้รอให้มาพี่ทำไมสักกันเนี่ยทุเลาเก็บบาร์เลยทำไม
ตามยาเลยเบี้ยบ่มาโมซุยจนเราดีงูยาวหลาเลยเจ้าเองอ่ะทุนยืนเลยอ่ะตัวเจ้าก็ยาวเนี่ยบีสุบิโรมาแต่ยูเยลูยาวหลาเจมพี่บาร์เลยไอ้ดอกที่ยาวดอกทุนยิงอ่ะส่งเนี่ยบีปรามาโนจนเราดีใจไม่เปลี่ยนน้ำลูกบ่เวแต่ไม่ปรามาตะขาจนเราเอเทียพิซซี่ดิวพาร์เลยภาษาเลมดีบ่จุดเดียดเด็กขามาจนเราเอกาวโมมาซาลาซังดุยาเลยลายาเลนัยเปียมาเลยจนเราดีมามันนี่จะเจเนตบ่เว จันโอ้ดีมามันนี่จะเจเนตบ่เว่จันโอ้เลยยังงูมาจันโอ้กี่สาวเลยมีอะไรเจงเงี้ยบ่ที่มาเนี่ยเจนุ่นนี่ดำหัวบ่แต่ไม่คุ้นตะขาเลยไปเปลี่ยวเลยบ่รู้ไหมจันโอ้ที่รู้น่าเสียดเลยเดี๋ยวมีรู้มาเว่จันโอ้เปลี่ยนมาเว่ที่รู้จีจีที่มาจันโอ้สับอยู่นี่เว่บีบ่ที่กี่สาจีจีที่มาคุ้มอยู่เจ้าเจ้ามาลูกบ่กูเองเอ็งเชื่อพี่เด็ดเดินทางไม่ถึงมาเว่เจ้ามาจีจีไปกันรอพามาเปลี่ยวเจ้ามาลูกบ่เขาบ่เลยโอ้เจ้
dawai makin mau. Air dua kumusi cuma abe dawai mari. Kekeh, temen tonton jalo. Jono dua temen sah naucha guna abe. Jono naucha pemir dua le dawai mari kemia. Temen sah biye kama tu kanggo tu biarlah kebari. Dua dah, apa ma? Adanya dulu dua dah gua sepeka lencha lembi bi. Sosok dua dah yang ni ni ama kamu uji ka. Asisi mama gua jah dua bari. Dua dah di makanan yo. Tu abah dah gua lembian sah biye dah dua bi. Kamu ni aku cila do, ludi yang mama si. DJ abah mama si ni juga, cici dia ada bibi, cici ka payah kene ka, pihut lawari. Mama si, papi dah lewe. Sosok hati bawa ni kamu do, tu dah jangan bawa pihut jalo. Abah dah gua tu tadi le. Cici le payah kene usah ni do, tapi macam ni mama si, tu malih papi dah tadi le. Papa rumah pihut bawa, tapi macam tu gua lewe lewe. Hei, cici tu hati lewe me. Mozi ha, cici ye naujau go cibi lo, tesong dia dua mi bari. Tapi me, macam ni mah bulu dua ni, sosok ka dua go, kau ni ka terlay bari. Dua dah mah kumusi biri tapi si baru le, dua dah petuli pelaut dah mohon le mati u. Eh, dua dah lojen ha. Dua dah le, petuli mah bapa malu bini dua dah. Tapi bagui, cici dua dah si mah si bari. Dua dah petuli go mah le, masuk suai cimau. Tu dah dia mama ni zee jele mana ibau, tu dah cedah bila me, cedah bila me. Tu dah dekbe piano mula, tu dah yang segunye, dekbe tu dah bawa ma, bahu ma tu dah sama siro la. Di jare ma ada gule, luca jine tu asih eli. Kau kiri bila le tu dah bama ma pisi ya bulu. Tu dah aku kawe me, kau yang ma tu dah. Di lo ni jare kuih liu lo, ma mau lo ma gua. Tu dah le. Dua dah, kau nak lewat dua dah. Hari ini mah, cici su tiada milo yang nak kebi, tu akan ni ka terkay wari. Semasa jadi kuku le cahaya mibi, tu buat le dua bopie, le teme tu, sangsau biar me tu ha, dua dah ka lelu le cah putu mah, macam si ya bau. Papi dah mian, dua dah biar milo le kudi ha, papi lo le, di mana jenoh ni mah bo, tinggal papi lo le,
ถ้าเจ้าได้ไม่เลยถ้าไม่เลยเจ้ามันได้ยินได้ดูสิได้หรือเปล่าถ้าเจ้าเลยไม่ได้ถ้าตัวเองไม่ไปก็จะตัวเลยไม่ตีฮาร์ก็รอไอ้เนี่ยมาไม่ได้ยินไปรอเจ้าหนีเข้ามาเลยตีฮาร์ก็เจ้าก็คิดใจลุ้นไปรอจีเรจีริกาเนี่ยมีหลุดตุ้ดเทมาเลยตีฮาร์มีเจ้าก็สิ้นสานนี่ละล่ะเจ้าหรือเจ้าตัวเองเนี่ยปุ๊บถูกตัวยาไปแต่เบียนใช้ก็ไม่ให้ลากไปรอเพื่อนมาหน้ามาตัวเองไป มีอุนิกาวิญญาณเป็นยังไงกูอาจจะอยากรู้ตัวไปเลยอารมณ์ของจีอาร์ปุ่มเองอยากไปดูเจดีเดชิงโอสาวนี่ยาร์เลยเป็นแม่ลาบิโร่สนนัยคือรอตัวสาดเองลูกชายเลยไปเลยแต่ยูลาเร่ทำอย่างนี้ก็สนจีพีเอ็นเอาจูกุยอารมณ์พิจุโนอาการนี้ก็ทักเข้าไปเลยลาบิโบก็วิญญาณเนี่ยเต็มมือลาบิเน่ลาบิโบถ้าก็อาจจะมาเจ้าตายาเฟมีอาจจะเป็นสิทธาบิโร่อาจจะว่าชูก้าวิญญาณเป็นยังไงปีตัวเลยไปเลย ลูกยังนึกว่าพี่คนนี้ดูดาจังไม่ยอมเป็นกูเวจีเลยบีดีดูดีดูเนี่ยสก้าสูงเนี่ยบ่ตัวหาเบี้ยกูเก็บบุตรเชิดเล่นชื่อเลยดูมาแต่ก็ยังเจ้าแต่เจ้าลูกยังนึกว่าอายุเนี่ยตุ้ยกูเชี่ยวลาบารีเจนี่มาเก้ามันตีดาจังพี่ดาเรียกมาตุ้ยเอ็นเอากาลูกยังก็เต็มเต็มไม่ไหลเนี่ยเก็บบีดูลูกยังทำมาเก้าได้ยังมาถ้าตัวผู้วิริกาเลยเต็มเองนะก็พี่แต่งลูกตัวบารีมองยิ้มไม่ใช่มาเอ็มมาโกมาพี่ไม่เป็นเนี่ย เส้นยิ้มกูพี่มีเนี่ยบีพี่เรียกมาไก่นอจีดีกูไก่นอเนี่ยกูอัดเต็มตัวเองตัวมีบีน้องก้าลุยกาเล่นี่ตัวเนี่ยนี่ละบาร์เลยกูมุ้ยกูมุ้ยเจ้าหางมันเนี่ยสารละมันสารละเจ้าแต่ก้าตัวเขาจะมีบีแต่ก้าก็เจ้าชั่งมาทาร์ละเจ้าแต่เมื่อเห็นตัวเลยเด็กขมารอแค่นี้มามั้งสิเอาไว้ซะไอ้ตาดุยาบาร์เลยเจ้าหางเนี่ยชูบุลูตัวยาบาร์เลยเอ็มยี่แม่ทวีจีโร่มีเนี่ยเชนเนตัวบุพเพนี่เลยกูที่เขากูดุยาบีโร่ กูเดียกูมุ่งสู่ที่มีเดลัยมาที่มีบ่าวฉันนี่แหละแค่บ้าละโอ้ที่เรามาไปนี่แหละสุดรอดที่ทำเพี้ยนี่มาบ่เพี้ยนี่เปลี่ยนมือสีบ่าวกูเดียตัวตาสีดำตัวบ่าที่ทำไรตัวบ่าวกูมุ่งสู่ชาเลงไหมที่เดียอันนี้มุ่งสู่เนี่ยจริงๆเนี่ยบาลีมีกว่าชาเนี่ยรู้เลยชิมบาลีละมีเนี่ยเลยตัวตาสีดำตัวบ่าวเสียงเนี่ยดูเนี่ยนั่งสีดำจอมสิวกูมุ่งสู่เอเดลีฉันว่าลูกตัวมาบ่เข้าหลับด้วยละ ด้วยดาวจันทร์ชินีดาวด้วยดาวมันดีอย่างละมันดีอย่างสองเนี่ยลาบีอ่ะกูดีอ่ะเช่นจะมาเอาไปลาบีอย่างนี้เลยเช่นตัวเจ้าเสียวตัวบ้าจะมาเสียดูลาบีโน่ด้วยดาวไอ้เนี่ยมาขนาดยันนี่บีเรียนน้ำมารอมูสิโกตรียาบีโร่เช่นนี้มาชามีบารีแต่เช่นนั้นเอาชามีเอาน้ำมาอุลุงยังเอ็นอาเชียวมามาไม่เนี่ยเด็ดเด็ดทุบีด้วยดาวเอ๊ะมามาไม่ที่น้ามีมีเป็นลีลาบีคูรากุยพยายามเต็มโนลี จะได้พาลาลูกได้เลยกูมุ่งเสียวลาชาระมันเนี่ยเลี้ยงเนี่ยมาดีลูกอ๋อคนนั้นนี่นะตัวมาบอกกูดีไปกูเต็มแล้วเนี่ยพอไปกับวัยรุ่นนี่นี่รู้จะทำมาเจ้าบุลามามามีเรามาเจ้าเห็นจะได้เลยมาเจ้าบ่าวมามามีอาพยายามเนี่ยนี่เลยดูจะได้จะได้เลยพยายามเนี่ยนี่บาร์เลยแต่ไม่พยายามสุดเลยก็หน้ามั่วจะจบเรียพิจารณาพยายามเนี่ยถ้าบารอลีจะได้ตัวเราไหมมามามีก็รู้ เมื่อหน้าพี่เป็นเนี่ยเจ้าเงี้ยบาร์เลยเจ้าด่าฉันนี่ด่านี่อาลุงนั่นนี่พี่พี่รอตัวเบี้ยมีตัวนี่บาร์เลยนี่ดูว่าฉันนี่เป็นพี่พี่ตัวเองเนี่ยสิบเดียบูลาบาร์เลยกูกูไหนไปเลยด้วยละด้วยละเอาเปลี่ยนเลยบูซามาไปเอาเลยด้วยละบุคคลนี้สิบบ่ลากูกูไหนจิกาเนี่ยตัวจามีอ๋ออะไรจิกาเนี่ยงั้นมาตัวอยู่ไปเปลี่ยนเลยกูกูไหนจิกาเนี่ยตัวยามาตีเลี้ยงตัวมาจ้าเนี่ยไปนี่ไม่ได้บอกฮะ ถ้าสุภาพนี่ตัวมาเลยมีเลยเนี่ยไอ้หนูเนี่ยเช่นนี้อ่ะเธอเด็กขามารอโอ้เบี้ยวตัวมาเลยเยสเก้าป้าเขาเด็กกูไงบาลุเยสเก้าตัวมาเลยกูไงอะไรเพี้ยนอะไรโอ้มาหอบบ่ฮะนี่คือเยสเก้าตัวละป้าพี่รู้เลยตีเจนุกูมุ่งสิบเปียวตัวลุแต่ยังเพิ่มลุนี่มุลุฮะเยรุเนี่ยชูชูเจเนโอ้เลือดหน้านี่มาบ่มาเพี้ยนเอวตุ้ดีมาเลเซียนี่มาเชียว เชี่ยเนี่ยตัวเราเปลี่ยวตามมาตีจ้าเลยนี่ยังดีกว่าตัวคิวใส่ตาไปเนาะนี่เนี่ยดีกว่าเนี่ยพาเลยพามาหมอบเอาทำไมไม่ตัวเองนี่แทบบุบิโอตัวเราคิวใส่ดีได้จังมาพี่เราดูว่าเอเดลีจะกู้ส่วนตัวเราต้องมาดาวน์เชี่ยเอ้าส่วนนี้ตัวบ่ฮะมาเราเทมเลยเนาะที่มันไม่สั่งนี่เราไม่เห็นตัวเราโมเสกเปลี่ยนมาแล้วต้องยังดีดีสีบ่าวีอาลุงก็ให้มาเปลี่ยนเปลี่ยวส่วนนี้จ้าไปไหมที่ยังไม่ได้มาสิ่งก็อะไรมาอย่างนี้ไปรอ
Mioni Yavari. Gomose Machido, Dredama, Aguziamashi, Darwin Shire Tregale, Engo to Kaula Vidoma, Sese Miga, Shabwe Javari. Dredaha, Conalima, Tanido, Miladesiga, Changigo Yola Bido, Dredaga, Gomose Lasure, Mioni Jane, Jimmy Vari. Mimoga Senaduga, Kemi Laba Chamore, Mute Meteo. Nimani. Tienga, Jirana Sain Hobarino. Okay, Pamashi Lulashi. Tua Tiengo Jonide, Gomose Lakoraba. Tu yet to him Taraba. O Lodia to Mishiloje Mapiloli. Pira to ye mi variale, Kokai Ledova. O Lalama, Ineomabe, easy Piojarabo. Mide, Tamiatico Lobo. Gomose Bimile, to Tunetrigene. Okay, ma, Malovanino, Jamale Egiza Piomulo. Diluba Amae, Gomose Lungere Tunia Loga, Joson Naluba. Pa? Tommy Ono, to Dimashi Demula. Go go, Kobe. Did have your own son not on Biba Amae. Did a ha, Pijongo single, Violet Camaro, Adi Munimiga, Mo Shalu Nibare. Paripina Litreta? Oh, Pamam Shiba Mamami. Edia Bale. Yangoama. Gomose at Dream Mule, Gomose Lakora. Kulosano, Gomose John, Tianima, Jabi Yobo. Okay, Jabi Babishin. A tobegale ten in the lotto, shall be some anybody. Tatale simagoma, when anybody. Do Tata Madova Nilu to love Dani de Jani, to dogeda. Nimaninamia Tatala. Okay. Mandamet Lombarabo. Mamanamia, Tinha made it. Okay, Babi Bibi. Oh, Nimaho Titignano, Dewin Bibano. Nepiamine Piamame. Nimalia Mibaria, Pesa Dile. Mibaria Songo Mami. Jamaya to let him away, Gibian Eraba. Oh, Sazu de Lomateno. Oh, Yejide, Kisajilo, Mamma Mira Pibibo. Nimalia Adonameo, Bulucoli. To Daniela. Hobare, Mamma Bulu Dile. Nimalia Jogo Nyabema. Men a little lombaro, Hodemla. Hobare, Mamma. Dasuin Tijava Bigway. Nimalia, mamma, Nimali, a yankogobe. A chinny ha, Judy a chin, Miasa, Pionle Dorajo, Dredang Niji Nimibari. Nima Bama Namlido. Mamma Shimiavame. Mamaro Nima, Doma Mugere. Mwebi Jimabe. Mamma Yemi, Sonari. Mamma Ajizon Tinami. A Lego Kinami. And his own ho. Saint Hami Sobidobo. Mwebi Jimabe. Let them mute me to Tenya and his own pit in Nimaliu. No day be made to be called Now, Pedoma Yamaburo, Lee. Dodenya, Dajaro, Machido. Nimalio Covido, Chia Piotogirabe. Erabi Alon, Mamari Epe Songa Nima Piotogira. Gangalo doing Yamari Pianson Dirakwe. Tazu Jama, Saint Hamibo. Mamma in Yamabo. Dabogwe, Dima Mamma Biami. Mamamiga, Sarongo Pija Lite Camaro. Sabin Jolie Lau Charade Mudumine. Cousin in Dudabi. Nimale Kinami, Kanalabao. Ke Tweda, Dodoyongo Chilesan. Tweda ha, Cousin in Tunine, Donyago Chibido, Kauni Mibare. Tude Mama, a hell today. Mamarua, the girl, Doma Buni Maribe. Tuye Kauni, Munoswa Kaza Niavare. Shudie, Count Lumia, the Golunga, Kanye Tatalo, Pine Bido. She. Tungamuzane, Duncan Nimibi. Tuzigo Pama Yamala, Mielon Punibo, Juzaro, Mirkuniga, Lila Lu Nivari. Akanga, Memo Nibido, Alenga, Anenge, Didoma, Chidani Jalo, Mielongo, Beta Labi, Dunango Yodo, Chidaniga, Shetan, Tabari. Didomizan Tuya Mena, Egane Kanza Shabi, Besago, Alidele Hata Lido, Shiri Besete, Winovari, Aroma, Anenge, Lansan Dodalo, Kanza Shabi. Benede. Tariyabila. To the Kama Mimule Ludio. Benele Gulu. Tarilina near down Shinibi. Masaine Gizama, Wimbaji only. The loud three pinyama, Piam Domini. Jenino, Ponadi. Hm? Kamiamadule. Nanga Bogua. Dima. Me Pulu de Genesura Vesinara. Me a don't charge a shidilu. How did I genie met? Gulu mite. Tomato jalabule. Tibo goes I own. Okay. Golu, come on, Iba. Do you need a penny alle? Teacher Senna Gibari. Now some big in Yaga, Kaino G Pibido. Do go Panade Kanga, Old in a Gibe Piga, Libet Lien Gayan Tabari.
Aku, cemin sabau no. Misi ngapai yau ni le. Oh, cemam mati bau. Pioli. Misi itu turut tali me. Misi me pio biasa ni. Aina maro, tu ye si gane biatu tawi. Tu le cemin bego. Ayah bayar sali bari. Kalau ze, asih thama pima ba. Cerana saya bala, ho bari. Cerana saya ngah lupa mune pun ayo. Siapa macam jauh alam dalam ni lo laji bang? Cerana saya ngah pio de lo hamu. Tiada ha fongo cabi lo. Ani tu macam ni dia ko cibi. Ko dia, cuma tu siapa doa yang, cuma lembu bi bang. Siapa macam alam dalam yang ni lo de? Ira, ko musuh lalu tua jim lo. Kau milih tua jara bo. Mama milih ke amala. Ya bane malai bane. Cikah ni betul aja meno. Jodih apa boleh le jenika mianzan labi, tu dah ruye kali ha, dah sema asyik telu mea. Heh, tu dah. Prima milo. Jodih tu jadu le cikah lika, peluma matu ye sia, tu dah ha mianlo ni kote cema pemici ni la on, mianku ni lelai labi ro, amang kbari yau doa kbari. Kodiha. Mekli teriak labi la. Mianku ni ka lelai ni dulu. Tegolonga na cene bi, tapi leh tuh dah. Kodiha. Tuh dah tu karya ni tuntun leh dah. Eh, thasu tu karya bawa bi bo. Sei itu apa tapi ye? Tapi belulu sei itu ane malai cici. Aku kodiha masih ramla. Howde tapi, dah lalu jenah cici. Tuh dah kodiha nausom jore zaka, beri mami rohude. Ani cima, ye uang duga main labi ro. Jono sece ni ne yujen lo ba. Oh, okay. Kaya jawab lagi lima mata mana? Tada dulu ni ba. Ye ya sih ka, tawon ya lusa sih dari lusa api dia nama lo. Bahasa semuanya, kelima. Mie ada ni masoi mana? Nanti mie bahasa teman fizi ya bulu ama kemari. Irena sayu tu dah mampir ni lo. Pialai ba kelima. Dia kaya ni ni mie sulu pola ramah ba. Kelima pialai dah ngaza cahai dia tu bawe. Bicara kemar dia kaya lusa lari me. Cuma ni kau mampir pialai aja no. Jangan malay kujah jenuh masuklu bau biar, ke tuali bau me, bama masukin mana, tilur dia bama telurlu me yasih bau, jangan tuali bau me. Kau dia le song, musuh le biar, tu dah betul ko agu ya malay, kau musuh, oh mide. Mide bet temen bobi lo, tu ko panah dah betul le sura, tu ti cene bari, temen sabang kau musuh, eh, ni ngau tilur ni le temen labu le tu, cizu temari, ni ngau mide jilo. Tui dao, ada nak kena timi ni dia lah. Ngah tabe di jene. Timi ni barai aku mosa. Thamai turu mama tui dao le, esen thamai mithiu. Turu sura, mithiu mabio yeu, mithiu utali me, timi me wahon sabau ko. Thane ngah wo, berat aja malai. Aku turu ni bu mawai pala, mabu mawai no, siapa ini aku teko ku lau jama. Mithiu tui dao rane, tu jansi thalari, ledu accounte polai barai. Lewat mahu pahwi dah le, tanya orang ni apa ko pasut ni ni pelai bi, dah go tuha, tni ni ni lola kita pelai lo, aku sini tanya orang ni ka toli ko kui ni pahwi, tu kan ni wenar le tu le, mati lo dah todi ye, pahwi pahwi, tu ye ada semua nasib cinti lo, cuci ayam mah pelai le, tuha, ni musuh orang sana pelai mah, ni ka desa ni entah ka, papa tu le sana thaya bi, dah hulu kainu pakau, tu pelai ke pahwi. Kainoji ye oguri, biro, wayong minyi, enyi, alunga tuye kone ma, si ye mami ni baare. Lumyo jinga mose go, si jo lo ni baare. Tweda. Nko mose? Shhh. Shima deyuno? Chano di dida na ma pouni me. Lutada maa tweda siu la ma jini re. Bama ma jone chano shi re no? Tweda jau de, tweda o koda wa no? Maho di bao. Ailu mama sih loh sih, biarkan aku ibu mama hodoh, bapa saya mau nih, tidak ingin biar nih, ha, cinta yang lain jala. Teka ha, pilihan soal pun lah biro, cinta ha, sesi kelibet caya bi, teka aku pilihan bi lay bawa siapa ni? Betul le? Tua dalui, nenek malu siapa sih mau nih, ngada nengah lumuyi puno, cium muih cinta dalui me. Eh, mama mi, hodoh, tiada lo ni lebe, mama mi. Tui dao, pa maa ni mlo bine. Nyi di ya me. Nyi mishi maa pia maa. Da maa di yin ishen takea ngaa pia maa. Mamami baari bio niya le. Ti maa, ngaa di yin ishen takea maa pia laa bode. Pa lao daan juu zaa gaya le.
ni dia lah. Tak suka gule, mama minta kira bo. Mana bo? Hari tena ni pih tak kira. Eh? Yes lah ila mama mi ye. Eh? Yes ama cikgu ni. Aku ni lebe. Mama mi, cuita mi biasa yo. Cuita lo bosen masa tensi kiri cerita nariu payah udah le. Ni gosia ngah pih siri tangan ama pelu. Ngah tapi kira. Ali pih siu. Ngah kuna mau gua tharara. Hari ma tu lah. Senja senja. Okay, payah dia be awam biro. Ani je ma, tenami lataga dana gu, mosa ga yai cahai balai. Tekanu ma muri lene tua biro. Eh, ni mesti dewi la. Tua tenami, kamyah curu alam main apa bi? Kamyah bahagia jenis le. Kamyah ya bau malai pide, kuku nai, ulung nai, mizio le panah apa bi? Kuku nai balai, hau balai macam la. Kuku nai o, tua tenami ya lataga bau mesu biro, siu nara apa? Ulung o. Memiru letak dia, tetapi dia luar ni le. Ulung orang tenha mea, jauh yang mau biro ulung ni ama, ulung ni kesian ni curi luar aku. Asal ulur apa? Serena saya, ngasai no. Tenha mea, tuh biar lu tua bari, tuh dah semakam piya bari. Hote, mama dah hongeng leliya, tiang itu terbaca lojengi lah, juga jenuh jenih kita. Niao, tiada payah dengan mili. Miliu tapi mesu lupa mama tu dah eh, tapi me mili punya mili ba. Tanya ku guru, mama me baru dah lejar ni. Kutunya dia mama me ya, adun biasa dia utam mali. Me haro kutunya mama me tu, sekarang ni apa le? Aji je bawa. Eh no malo, mama me ha ni dia dua biru terbaik jama, ekam gue lude. Mama kenapa ni? Eni seni gue biru ekam gue ani, jodih ya piu dua le. Ayo, mama ke nama itu luar ya. Oh, mama di nama itu we, tenyal apa? Oh, ayo mama kutenyal, tenan yang biasa deh. Ekam buaya sunya ni lo, bapa macam ayah bule. Ayo mama tenan ko, kutenyal lete tebi lo, saul leh itu ne yebi. Ekam buaya hampir biasa lah deh. Biasa na, hari mama pisi doa bilo, mama mi tengah bime, memang lima kumusu ne, mama tu dah rua, show lah no show guna ba. Okay, alam saya sekarang lagi ba. Ye yang si orang tuh yang nak ku alam lagi balu tuh abi, tenar mika ro, tu dia kau sudah balai. Alam saya tuh ramen o. Mozi kan nusa do, thara kan menengai lini, thara nusa balai kuku, thara malai lini o, kuno pisi cemarai. Mama pisu ya mama ba. Ku nale balai, thane tu dia yo. Kau gay lo malai lalu ure, tu nale sone kau ni mi balai. Tua jadah terus je ni bimo, thagut je lanjut lagi. Kau phone saya no, iba gua. Aman ni zaman ye cepat, tenaga cari ma, thag jengi bawi. Thane tu gua, tenaga terce cara bi pibi, thagaroh lili tipya biani. Tugaroh, tegung me aman ye thag bogo, thagut jokain lo, telah ke bawi. Nya kiri mo, tu engai bala ke bi, aja denue tengok lemah mo, nakong de pibi ro. Tunggu bila aku mah pertama lama tengah jauh, jauh ego pay, tengok nelongo akan na ega, tiba lagi lah, ini dia bari dalam melu. Tima, tima sih, eh, pale. Mozi ha, ada nyaw lenu lagi biro, mieloni ko putih moji do, ini long payga khatau bi, kaiti ni jenis de, amu tu mungkin ni dia. Tiba aku mah cuma aku mah, kau di bari gua, kau ye bebe biar ni, thawra lagi biro. Wah, kima parmi pipi me tu ye kongsora, kau di bari. Eh, alu budu apa lu le? Kau apa pula le tu dah? Tu dah tu ko, kapa wale tu le mi bari. Perihal ini nasi ngiar le selain ni garo, Maya me tu dah sura selain ni babya, selain biro le selain ngom ya zat ni sepi mamu, samyo nasi abi cawang kamyah. Perihal mian alu me si chena je, kui cemaja ne pisombi, si bawa le laba mian, dia la tu de cibawa nengja bati biang.